န္ဒဂုံအင်းကျေးဇူးရှင်များဖြစ်ကြသောဘုရားတိဟူသောအမြတ်ဆုံးယရဏတရားတိဟူသောအမြတ်ဆုံးယရဏသံဃာတိဟူသောအမြတ်ဆုံးယရဏဤအမြတ်ဆုံးသောယရဏသုံးပါးဥထိတ်ထားလျက်ကျေးဇူးရှင်မိဘဆရာသမားတို့အားယူသိမြတ်နုလက်ဆောင်မှု၍ရှိခိုးပူဇော်ဖူးမြော်မှန်လျော့ကြော့ကြရသောပူဇဝန္တဗနာမကုသိုလ်ကံစေတနာသတ္တပညာဝီရိယတို့ကြောင့်ယနေ့ယခုယမစ၍အန္တရေခသိဘိခသိຈောင်းကြခသိယောဂခသိဗျာပါဒခသိတို့မှကင်းစင်၍မိမိတို့သီလသမာဓိပညာသိခာသုံးရကိုကောင်းစွာဖြည့်ချင်နိုင်ကြပြီလျင်အလိုရှိရာတောင်းတအပ်သောမဝူရာမနာရာမသိရာမမွဲရာမကွဲရာဖြစ်တဲ့နိဗ္ဗာန်သို့လက်ရှိခန္ဓာကိုယ်လည်းမခင်တွင်နောင်ရလာမည့်ခန္ဓာကိုယ်လည်းမလိုချင်သောဉာဏ်ဖြင့်ဝိပဿနာတရားများကိုမက်ဆိုင်ဖူဝင်နိဗ္ဗာန်မြင်အောင်ကျင့်ကြံကြိုးကုပ်ပွားများအထုတ်လွယ်နိုင်ကြသည်ဖြစ်စေ
Adina dana viramani thika padan samadhi yami. Adina dana viramani thika padan samadhi yami. Abhyama sariya viramani thika padan samadhi yami. Abhyama sariya viramani thika padan samadhi yami. Buddha vada viramani thika padan samadhi yami. Buddha vada viramani Duramidaya Misa Bhamma Dhatana Viramani Thika Padan Samadhi Yami Duramidaya Misa Bhamma Dhatana Viramani Thika Padan Samadhi Yami Vikala Bodhana Viramani Thika Padan Samadhi Yami Vikala Bodhana Viramani Thika Padan Samadhi Yami Nissa Nissa Vita Vita Vadita Vadita Viduka Viduka Dathana Dathana Malaganda Malaganda Vilepanna Vilepanna Dharana Dharana Mandana Mandana Vibhudana Dhana Viramani Thika Padan Samadhi Yami Vibhudana Dhana Viramani Thika Padan Samadhi Yami Ausadayana Mahadayana Viramani Thika Padan Samadhi Yami Ausadayana Mahadayana Viramani Thika Padan Samadhi Yami Sivitam Sivitam Sasamanobi Sasamanobi Thika Padan Ham Thika Padan Ham Nasasami Nasasami Idami Punyam Idami Punyam Adhavakayam Adhavakayam Vaham Hodu Vaham Hodu Imam Punyabhagam Imam Punyabhagam Tabatadanam Tabatadanam Dima Dima Titarani Natha Achinga Thamanakadam Ubodhata Paramata Thilam Taru Ganga Dawadama Abamadi Nathambadita Amen. Okay, hello. Samami Shri Pangduro Vandu. Chidru Hashin, Egram Babadita. Bogo Sera Vyaji Yanyendo Go Kudo Do Abhi Padiksa Tamopa Teya Ayata Vyago. Yinyam Shabya Yusu Kudo Jaya Om. Vula Nityam Tisa Neku Ubika Vedana Nakama Bodhi Ubika Vedana
နောမဟာဘောတိအတိအေဘေသုံးယဝေဒနာနုပဒနာအရှုခံတရား၉ပါးသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါယာမသမ္မာသတ္တိသမ္မာသမာဓိသမ္မာဝါစာသမ္မာဓမ္မန္တသမ္မာအာဇီဝလောကုတ္တရာမဂ္ဂင်၈ပါးနိဗ္ဗာန်ရောက်ကြောင်းတရားအဝိဇ္ဇာနိဒနာအယိဉ္စံဥပါဒံတရားတော်နာကြွရောက်လာကြသောယောဂီသူတော်ရှင်များအားလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်တစွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွန်းစီပင်နဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ယနေ့သာသနာတော်နှစ်2561ခုနှစ်
ကောဇာသက္ကရေထောင်၃၈၉ခုတပေါင်းလက်ပြီးကျော်၈ရက်ဥပုံနေ့ခရစ်နှစ်၂၀၁၈ခုနှစ်၃လပိုင်း၉ရက်နေ့ညခြေစွရရှင်အဂ္ဂမဘာနိဒ္ဓမောဂုတ်ဆရာတော်ဘုရားကြီးဤခေယထာဏစကိုင်းတိုင်းဟုံးမလင်းမြို့နယ်တောင်တွတ်ကြီးရွာမြတ်စွာဘုရားဝင်းအတွင်းရှိဓမ္မပုဇနိယနေရာဌာနနိုင် ဟောမလင်းမြို့နယ်ကောဇကံတွင်သရဲသောနေထိုင်တော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယာနယ်ဝင်သံဃာတော်ထေအရှင်သူမြတ်အပေါင်းတို့အားဦးထိပ်ပန်ဆင်လျက်တောင်တကြီးရွာသရဲသောဆံပြတော်မူကြကုန်သောဆရာတော်သံဃာတော်အရှင်သူမြတ်အပေါင်းတို့နှင့်တကွယောမိရွာဖလူကြီးမင်းများအားအမှုထား၍ ဓမ္မမိတ်ဆွေအပေါင်းတို့ရောင်းတို့မှာစုပေါင်းဆင်ရင်ကျင့်ပလူတန်းပြုလို့အပ်သောတတိယအကြိမ်မြောက်ထေရဝါဒဗုဒ္ဓပူဇနိယဒုတိယညနိုင်တရားတော်နာကြွယောက်လာကြသောယောဂီသူတော်စီများအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကို နာလဲနာနိုင်ကြပါစီနာတဲ့အတိုင်းနဲ့သိကြပါစီသိတဲ့အတိုင်းနဲ့ဒီဘဝဒီခန္ဓာမဆွတ်ကြခင်ကုတ္တုခကိုလက်ဆတ်သိမ်းအောင်ကြင်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစီလို့ရှင်းဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရနိုင်အနန္တဂုံအင်ကျေးဇူးရှင်များဖြစ်ကြသော ဖရာယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကွအမိအဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်ကျေးဇူးဆတ်တော်အပြင်၎င်းဦးဇင်းကြီးမျက်မှောက်သူယနေ့တရားနာကြွယောက်လာကြသောတန်တရာဣဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်တော်အနေနဲ့ဟောကြားသွားမည်ဓမ္မဒေသနာယဓမ္မပုဇနိယ ဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာတုခေါ်စေသောအာသာသာအာကဲအလုံးမနေ့ကဦးဇင်းတို့ပုထုဇဉ်နေ့မှာ တန်တရာကမထွက်မြောက်နိုင်လောက်အောင်တန်တရာတော်ထဲမှာမြုပ်ချီမျောကြီးနဲ့တန်တရာလေးအောင်ပြုတ်မှုထားတဲ့တရားနှစ်ပါးအာဘာလို့တော်လို့ဗျာမိလျော့မှုနဲ့မိုက်မဲမှုဘာလဲမိလျော့မှုနဲ့မိုက်မဲမှုပါဗျာ ဒီတရားလေးနှလုံးဟာဦးဇင်းတို့တော်တော်ကောင်းတို့အမှန်တကယ်ထူးထူးလင်းလင်းသတိထားရမယ့်ကိစ္စနှစ်ခုမိလျော်မှုဆိုတာကတော့ကိုဘုံရဲ့တန်ဖိုးနော်ကိုကိုကိုအကျိုးရှိမဲ့အလုပ်တွေကိုလုပ်ဖို့မိမိမိုက်မဲမှုဆိုတာက ကိုကိုကိုနှစ်မုံးမဲ့ဆုပ်ယုပ်စီမဲ့အလုပ်တွေကိုကိုဒုက္ခရောက်မဲ့အလုပ်ကိုကိုလုပ်တဲ့လူတော့မိုက်တာတော့ရှိတော့ဒါကိုမိုက်မဲမှုပြောတာအဲ့တော့မိုက်မဲမှုမှာဦးဇင်းတို့ဘာကြောင့်မိုက်မဲမှုတွေဖြစ်ပေါ်နေကြသလဲလွဲမှားတဲ့အလုပ်တွေလုပ်မိနေကြသလဲလို့မေးရင်ပြောရင်တော့ထောင်900သောကိလေသာတွေကျေပြတ်စွာအများကြီးရှိတာပေါ့ အဲ့ဒီထဲကနေမှဦးဇင်းတို့ဒီနေ့ထူးထူးလဲလဲအမွန်တိုင်ပြီးပြောရအောင်ကကာမုပါဒံဆိုတဲ့ငါးပါးအယုံကာမဂုံတွေပေါ်မှာဆွဲလန်းတတ်မဲ့နေတဲ့ကာမုပါဒံအစွဲတွေဦးဇင်းတို့တော်ကောင်းတို့မှာရှိမရှိရှိပါတယ်ဗျာဆောစောကတော်တော်ကောင်းတို့တရားနာတော့မယ်ဆိုတော့ကျေးဇူးရှင်ဘုဂုတ်ဆရာတော်ဘုရားကြီးရဲ့ဉာဏ်တော်ကိုပူဇော်သောအဖြစ်
ပရိစ္ဆသမုပ္ပါဒ်တရားအရာတွေပူဇော်ရအောင်ဆိုပြီးတော့မပူဇော်ကြဘူးလားပူဇော်ပါဗျာအေးဒါအကြောင်းပဲမဟုတ်ဘူးသူတော်ကတော့ဆွဲလန်းနေတဲ့ကာမုပ္ပါဒ်အစွဲဆိုတာကအဲ့ဒီတရားထဲမှာဆိုသွားတဲ့ဖောက်ပြန်ခံစားမှတ်သားပြုပြင်သိဝิญญင်ငါအင်ခန္ဓာမှမဆုံးလားပူဇော်ပါဗျာအေးအဲ့ဒါခန္ဓာ၅ပါးအဲ့ဒီနေရာမှာတချို့ကဒီစာရဲ့အနှစ်သာရကိုမသိတော့ဗျာဆိုသလိုလိုတချင်းဆိုသလိုလိုနော်အလွယ်တကူဖောက်ပြန်ခန်းစားမှတ်သားပြုပြင်သိဝิญญင်းဒီလိုလုပ်လိုက်တယ်အဲ့လိုမဆိုရဘူးဖောက်ပြန်ဆိုတာတရားတစ်လုံးခန္ဓာတစ်လုံးခန်းစားဆိုတာတရားတစ်လုံးခန္ဓာတစ်ခုဟုတ်ပြီနော်ဖောက်ပြန်ဆိုတာကရူပခန္ဓာဆိုတဲ့ယုတ်တရားကိုညွန့်နေခန်းစားဆိုတာကဝေဒနာခန္ဓာဆိုတဲ့ဝေဒနာကိုညွန့်နေသိမှတ်သားဆိုတာကသင်ရခန္ဓာဒီလိုအဲ့တော့အဲ့ဒီနောက်ကနေမျက်စိနာနာလျာကိုစိတ်မဆုံးလားဆုံးပါတယ်မျက်စိနာနာလျာကိုစိတ်အစဉ်တန်တန်ရတာကြည့်တွေ့စရာဇန်တိစွာမြင်စိတ်ကြားစိတ်နာစိတ်စားစိတ်ဆိုပြီးဆိုသွားတယ်18ပါးကအဲ့ဒါဓာတ်18ပါးလို့ခေါ်အဲ့ဒီတရားတွေဘာလို့ပြောရသလဲလို့မေးရင်ဒီကာမုပါဒံဆိုတဲ့ကာမဂုဏ်အစွဲတွေဟာအဲ့ဒီတရားအမှန်တွေကိုမသိလို့ကာမဂုဏ်ဆွဲနေဖြစ်ပေါ်လာတယ်။တကယ်ကသူတော်ကောင်းတို့တဏ္ဍာမှာရှိတာ။ဓဝရ6ပေါက်ရှိဦးလား။ရှိပါတယ်ခင်ဗျာ။ဘာတွေလဲပြောကြည့်စမ်း။ဓဝရ6ပေါက်။ဓဝရ6ပေါက်ရှိသလိုအာယုံတွေမရှိဘူးလား။ရှိပါတယ်ခင်ဗျာ။အာယုံလည်းဘယ်နှပါတော့။6ပါးဘာတွေလဲ။အစင်ဟုတ်ပြီအာယုံနဲ့ဓာရတိုက်တော့စိတ်တွေမပေါ်ဘူးလားပေါ်ပါတယ်ဗျာပေါ်တယ်ဒါဖြင့်စိတ်ပဲနဲ့စိတ်ရှိတယ်အတွင်းပြောရင်6စိတ်ပဲတိတိကျကျပြောရင်နော်ပါပါအဲ့တော့6စိတ်ကဘာတွေလဲမြင်စိတ်ကြားစိတ်နားစိတ်စားစိတ်ရာနာလောစိတ်ဒီလိုစိတ်အဲ့ဒီစိတ်တွေအလိုလိုပေါ်လာလားပေါ်ပါဗျာဘာလို့ပေါ်အာယုန်နဲ့ဓဝရနဲ့တိုက်တယ်။ညာပြော။အာယုန်နဲ့ဓဝရနဲ့တိုက်တာ။အဲ့တော့အဲ့ဒီအာယုန်နဲ့ဓဝရတိုက်တဲ့ပေါ်တဲ့စိတ်တွေပေါ်မှာစိတ်နောက်ကဖတ်တာပစ္စယဝေဒနာဆိုပြီးမလာဘူးလား။မလာပါဘူး။ဟေးဒါကိုအားလုံးနားလည်အောင်ပြောရရင်ခုနကသူတော်ကောင်းတို့ဆိုလိုက်တဲ့မျက်စိနာနာလျာကိုစိတ်အသင်းအတန်တွေမြင်စိတ်တွေဆိုတာကမျက်စိနာနာလျာကိုစိတ်နဲ့အသင်းအတန်နိုင်ရတာကသလာယတနာခေါ်တယ်။အာယတနာတွေအဲ့ဒီအာယတနာနှစ်ခုတိုက်တော့ဖတ်တာမျက်စိနဲ့အစင်းနဲ့တိုက်ပါစိတ်ပေါ်အဲမြင်စိတ်ကိုဖတ်တာလို့ခေါ်တယ်ကြားစိတ်ကိုဖတ်တာလို့ခေါ်တယ်အဲ့တော့အဲ့ဒီဖတ်တာပေါ်တော့ဖတ်တာပစ္စယဘာလာတော့ဝေဒနာပါဗျာဟောဖတ်တာပစ္စယဝေဒနာဝေဒနာဆိုတာခံစားချက်ကောင်းမကောင်းခံစားချက်အဲ့တော့အဲ့ဒီခံစားချက်ပေါ်မှာသာယာမှုမသာယာမှုရောမလာဘူးလားသာပါတယ်ခင်ဗျာအဲ့တော့အဲ့ဒီသာယာမှုမသာယာမှုကြောင့်ဝေဒနာပစ္စယဘာလာတော့ဟုတ်တနာလူကျင်တတ်မဲ့မှုတွေမလာဘူးလားလာပါတယ်။ဒါရင်ကာမတဏ္ဍာဘဝတဏ္ဍာဝိဘဝတဏ္ဍာဆိုပြီးတော့ကာမဂုဏ်ပေါ်မှာဆွဲလန်းနှစ်သက်တဲ့တဏ္ဍာဘဝတွေမှာตายရတဲ့တဏ္ဍာဝိဘဝတွေမှာตายရတဲ့တဏ္ဍာတွေမလာဘူးလားလာပါတယ်ဗျာ။အဲ့တော့အဲ့ဒီလိုလာလိုက်တဲ့နောက်ဝေဒနာတဏ္ဍာပစ္စယဘာဆက်သွားတော့။အဲအဲ့ဒီဥပါဒါကြတော့ဥပါဒါ၄မျိုးကာမုပါဒါဒိဋ္ဌုပါဒါသီလပုရုပါဒါအတ္တဝါဒုပါဒါဆိုပြီးဥပါဒါတရားတွေသူတော်ကောင်းတို့ဥစဉ်တို့တဏ္ဍာမှာလွှမ်းမိုးနေတယ်အဲ့ဒီနွမ်းမှုမှုကိုဖယ်ရှားခြင်းကြီးဒီခန္ဓာရဲ့အရှိတရားတွေကိုအမှန်မသိဘဲနဲ့ဖယ်ရှားလို့မရနိုင်ဘူးဒါကြောင့်နေ့စဉ်စိုးခိုင်းနေတာဟုတ်ပြီနော်ဒီတရားတွေကအခုတရားနာတော့မှစိုးရမှာမဟုတ်ဘူးအိမ်ရောက်လည်းမပြတ်ခရီးဝတ်တက်တဲ့အခါစိုးနိုင်အောင်ကြိုးစားစိုးတိုင်းလားနှလုံးသွင်းနိုင်အောင်ကြိုးစားမျက်စိဆိုတာဘာလို့တက်တယ်မြင်တတ်တာမျက်စိဆိုတာဘာလို့တက်တယ်မြင်တတ်ပါဘူးဘာကိုမြင်တာလဲသိပါပါဘုရားအဖေငါအတွက်သူ့အတွက်မြင်တာလားဟုတ်ပါဘူးဟုတ်ဘူးဘာလို့မြင်တော့မြင်တတ်တဲ့သဘောရှိလို့မြင်တာပြန်ပြောမြင်တတ်တဲ့သဘောရှိလို့အဲ့ဒီမြင်တတ်တဲ့သဘောကြီးကကိုပိုင်သလားပိုင်ပါဘုရားကိုနဲ့ဆိုင်သလားဆိုင်ပါဘုရားမျက်စိနဲ့အစင်းနဲ့တိုက်ဘာစိတ်ပေါ်မြင်စိတ်ပေါ်ပါဘုရားမြင်စိတ်ဘာလို့ပေါ်မျက်စိနဲ့အစင်းနဲ့တိုက်လို့ပေါ်တာမြင်စိတ်ဘာလို့ပေါ်မြင်အမျက်စိနဲ့အစင်းနဲ့တိုက်တာကအကြောင်းတရားမြင်စိတ်ကအကျိုးတရားပါဗျာအကြောင်းဖြစ်လို့အကျိုးဖြစ်ပါဗျာအကြောင်းဖြစ်ရင်အကျိုးဖြစ်ပါလေဗျာ
်နားနဲ့အသားနဲ့တိုက်ပါစေပေါ့ဓာတ်စိတ်ပေါ့အဲ့ဒီဓာတ်စိတ်ကလေးတွေလည်းဖြစ်ပြီးရင်ဖြစ်ပါဗျာကြားလားကြားပါဗျာပါတယ်နော်လက်ခုပ်ကြည့်ကြတယ်နော်ကြားလားကြားပါဗျာပြန်ကြားရှိပါဘူးဗျာရှိလားရှိပါဘူးဗျာဒါဘုန်းကြီးရှိရောက်လို့နမောဟိသချင်းတန်လေးကကောင်းလိုက်တာဒီသချင်းတန်လေးကကောင်းတာသူ့အတန်လေးကြားကျင်တာငါ့အတန်လေးကြားကျင်တာမလောက်လားလားပါဗျာအေးအဲ့ဒီအတန်လေးတွေဟောတာယာနှစ်သက်နေတယ်အစင်းလေးတွေပေါ်တာယာနှစ်သက်နေတယ်ဆိုတော့ကာမှုပါတာဆွဲလန်းနေဟုတ်ပြီနော်ပါဗျာကိုမျက်လုံးကမြင်တော့ဘာလို့မြင်တော့ကိုဝဲမြင်တာပေါ့အဲ့တော့ငါမြင်တယ်လို့ဆိုရတာဒိဋ္ဌုပါတာတကယ်တော့ဒီမျက်လုံးကိုပိုင်သလားမပိုင်ပါဘူးမပိုင်ဘူးလို့ဖြစ်ရင်ငါမြင်တာလားမြင်စိတ်ကမြင်တာလားမြင်စိတ်ကမြင်တာအဲ့ဒီမြင်စိတ်ကိုငါလို့ပြောလို့မရပါဘူးငါလို့ပြောရင်ဒိဋ္ဌုပါတာမြင်ပါဗျာရှင်းတယ်နော်မြင်ပါတယ်ဗျာအဲ့ဒီကဒီဘဒီမျက်လုံးဟာမြင်နေကြလေးပေါ်မှာမြင်နေတယ်ကြားနေကြလေးပေါ်မှာကြားနေတယ်ဆိုတော့အလေးအကျင့်အမှားတွေမဖြစ်ဘူးလားဖြစ်ပါတယ်ဗျာအလေးအကျင့်အမှားတွေဖြစ်လာရင်သီလပုဒ်ပါတာဟုတ်ရှင်းသလားရှင်းပါပြီဟုတ်ပြီအဲ့ဒီကနေမှမြင်သမျှကြားသမျှနံသမျှထိတွေ့သမျှအာယုံတွေပေါ်မှာပိုင်ဆိုင်ခြင်းရယူခြင်းတဲ့စိတ်တွေမပေါ်ဘူးလားပေါ်ပါတယ်အဲ့ဒါအတ္တဝါရုပါတာဆိုတော့အဲ့ဒီဥပါဒံအစွဲလေးတွေကတော်ကောင်းတို့ဦးစင်းတို့တန်တန်မှာအမြဲတမ်းမဉ္ဇဉ်ဖူဉ္ဇဉ်ဆိုတာမလေးတံဖူလေးတံမရရင်မကုန်ဘူးရှင်းတယ်နော်ရှင်းပါတယ်အဲ့တော့မဖို့မှမရသေးဘူးတနည်းအားဖြင့်မိမျောမှုနဲ့မိုင်မဲမှုကိုနိုင်နေတဲ့ဘာလဲပါလဲတတိနဲ့ပညာအမလေးတောင်းတော့တရားနာမိတ္တသာရုသာရုတတိပညာမစွဲမြဲမချင်းဒီဥပါဒဏ်တွေကမလွတ်မြောက်နိုင်ဘူးဒါကမလွတ်မြောက်တော့ဘာဖြစ်ကြတော့မလွတ်မြောက်ရင်กายกันอมาวสีกันอมามโนกันอมาดิบาผิดจังมาจังရှင်းนะเนาะရှင်းมาเลยครับเออมาเลยสุดาရှင်มามอกกลันนี้ก็တော့ปาปะมิตรมะก้องเนี่ยอสุยขินม้วนเนี่ยป้องมิပြီးတော့กามอยากะอโลไล่มิหลุงาม้าเกเรตัวมาเนี่ยอาจารย์ก็ณแช่ပြောတယ်တစ်ချက်ကပါတယ်ပါပမိတ်တာပါတယ်ပါပမိတ်တာဆိုတာမကောင်းねမကောင်းねအဆွေခင်မပြောမကောင်းねအဆွေခင်မပါဘုရားအဆွေခင်မကောင်းမကောင်းကိုဘာနဲ့သတ်မှာဘယ်လိုခွဲကြလဲဒုက္ခရောက်တဲ့ခင်မဘုရားညာနဲ့เออไอ้ญาณนี้เนี่ยคว่ําจะวงนี่ပြောซะมาจุกก็ไม่คว่ําได้หรอกจุกอ่ะจုံได้หนูเนี่ยป้องเนี่ยแล้วเนี่ยเค้าเรียกกูตองต้อสุตองต้อกับหนูนี่ลาเค้าหลูกงโกหลูลงกูป้องเนี่ยดีแท้มันไม่สวยแต่ญาณดูแล้วไม่ติไม่คว่ําได้หลูลบออกเกชื่อตัวถ่ายนี่แหละตะมี้นี่ยีนี่แหละมาเกပြောซะงาโอ้ไม้จี้นี่ไก่กันนี่เชี่ยนี่อ๋อเจริญเบิกอ่ะသာသားရောတဲ့ဘုံအင်းကြီးနဲ့လောက်ပါအောင်ဟမ်ဟာတဲ့ဘုံမသိဘူးလားကလျာဏမိတ်တာရှိတယ်ဘာပမိတ်တာရှိဒါစလို့တို့အရက်တို့ပဲပြောအောင်မိတ်ဆွေကောင်းနဲ့မိတ်ဆွေစိုးနော်ရုပ်မာတဲ့အဆွေခင်မွန်းနော်မရှိဘူးလားရှိတယ်ဘယ်လိုလူဟိုမကောင်းနဲ့မိတ်ဆွေလို့ပြောမလဲကဲအဖြေထုတ်မှရတော့မယ်နော်ကဲတို့တကယ်လည်းမာလီမြတ်စွာဘုရားကပြောထားတယ်အတ္တဟိအတ္တနောနာထောတဲ့အဲ့ဒီစကားလေးကြားဘူးလားကြားပါပါဘုရားအဲ့တော့မြန်မာလူပြန်တော့ပါလေ
ကိုကိုကိုအာကိုဟုတ်တယ်နော်ပါဗျာအဲ့တော့ခုခင်ဗျားတို့ဘုရားဘာသာမှန်ရင်ကိုကိုကိုအာကိုရမယ်လို့မသိဘူးလားသိပါဗျာအဲ့ကိုကိုကိုဆိုတော့ကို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 မှရှိတယ်ဘာလို့အာကိုဒီခန္ဓာအတဘောကြီးကိုအာကိုမလားဟုတ်ပါဗျာဒါဖြင့်တို့အာကိုရမှာပါလေကံရဲ့ဉာဏ်ရဲ့ဝရိယပြန်ပြောကံရဲ့ဉာဏ်ရဲ့ဝရိယတကယ်အကုဝမှာကံရဲ့ဉာဏ်ရဲ့ဝရိယတရားဘယ်နှပါလဲ၃ပါးအဲ့တော့ကိုကိုကိုအကုကိုကိုကိုအကုဆိုတာတကယ်အကုဝမှာအရာပါလဲကံဉာဏ်ဝရိယဟုတ်ပြီအဲ့ဒီကံဉာဏ်ဝရိယအကုပြီးတော့ခင်ဗျားတို့ပါရအောင်ယူမယ်ဟုတ်ပြီအဲ့တော့တို့ကလည်းမလေးဦးစင်းကအခြေခံအချက်ကလေးတွေနေရာတိုင်းမှာဟောထားတော့တိလောက်ပြီဆိုပြီးကြော်ထားခဲ့တယ်အဲ့ဒီနေ့ကြော်လို့မရသူတော်ကောင်းတို့ဘဝရဲ့အနှစ်သာရဘဝတန်ဖိုးကိုဘာနဲ့တိုင်းအဲ့ဒီကိုကျင်တရားကိုအကျယ်ချလိုက်ကိုကျင်တရားကြီးပဲမျက်စိပိတ်ပြီးအော်မနေနဲ့သီလသမာဓိပညာပြန်ပြောသီလသမာဓိပညာအဲ့တော့ဘဝရဲ့အနှစ်သာရဘဝရဲ့တန်ဖိုးအဲ့တော့ကိုကိုကိုတန်ဖိုးထားတဲ့လူတိုင်းဟာသီလသမာဓိပညာတရားသုံးပါးကိုရအောင်ယူရမယ်ဟုတ်တယ်နော်ရအောင်တည်ဆောက်ရမယ်အဲ့ဒါအနှစ်သာရပဲနိဗ္ဗာန်ရောက်ခြင်းနဲ့နိဗ္ဗာန်ရောက်နိုင်တဲ့သီလသမာဓိပညာမလိုအပ်ဘူးလားလိုပါပါတယ်နိဗ္ဗာန်ဆိုတာတကယ်တော့အဓိသီလအဓိစိတ်ဓာအဓိပညာခိုင်မြဲတဲ့သီလခိုင်မြဲတဲ့သမာဓိခိုင်မြဲတဲ့ပညာကိုခေါ်တာအဲ့တော့သီလသမာဓိပညာကိုမတိဆောက်နိုင်မချင်းကိုယ့်ဘဝကိုတန်ဖိုးရှိပြီလို့ပြောလို့မရပါဘူးအဲ့တော့သီလသမာဓိပညာရအောင်ယူနိုင်တဲ့လူကလူလိမ့်မှာမယူနိုင်တဲ့လူကဟုတ်ပြီနော်ကဲဒီတော့ကံဉာဏ်ဝရိယနဲ့အရင်တည်ပြီးရအောင်ယူအားမှာကသီလသမာဓိပညာဟုတ်ပြီနော်အဲ့ဒီသီလသမာဓိပညာကိုကံဉာဏ်ဝရိယနဲ့ဘယ်လိုရအောင်ယူမလဲဟောမင်းကြုံစီကြုံစီနော်ဘာလို့ဆိုတော့ဂါဂနန္ဒမှာမလိနာဘူးပဲကိုနော်ကိုယ်ကိုယ်တိုင်းလည်းမကြံစီဘူးဆရာသမားများထံလည်းသိချာမမေးမြန်းဘူးဆိုတော့သိအောင်ငါတတ်အောင်ငါတွေနဲ့နေနေကြတာဒါကြောင့်ဗုဒ္ဓဘာသာတွေဟာတဖြည်းဖြည်းတဖြည်းဖြည်းဗုဒ္ဓဘာသာကိုးကွယ်တဲ့လူတွေဆုတ်ယုတ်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 လာလိုက်တာအခုလို့ဆိုရင်တကယ်တော့လူအတော်များများမှသာသနာကွယ်နေပြီဒါကြောင့်လဲလို့မင်းရင်ဒီအချက်တွေကိုပိုင်ပိုင်နိုင်နိုင်မသိလို့အဲ့တော့တကယ်ကိုကိုကိုတန်ဖိုးထားသူတိုင်းရအောင်ယူရမှာကသီလသမာဓိပညာ။ဘာနဲ့ရအောင်ယူမှာလဲဆိုရင်ကံဉာဏ်ဝရိယ။အဲ့ဒီကံဉာဏ်ဝရိယနဲ့ဘယ်လိုရအောင်ယူရမလဲလို့မေးရင်ပရိယပရိပတ်ပရိဝေဒ။ပြန်ပြော ပရိယတိသာသနာဆိုတာသာသနာမြတ်စွာဘုရား၏အဆုံးအမသီလသမာဓိပညာတရားကိုပရိယတိပြီအောင်ပြုခြင်းဟောသီလသမာဓိပညာသီလဘယ်လိုလုံခြုံအောင်ဆောင်ထင်းရမလဲဘယ်သီလတွေဆောင်ထင်းရမလဲဘယ်သီလတွေရှောင်ကျင်ရမလဲလို့မသိဘဲနဲ့ခင်ဗျားတို့သီလရအောင်လုပ်လို့ရမှာမရပါဘူးခင်ဗျာစိတ်သမာဓိသမာဓိဆိုတာဘာခေါ်လဲသမာဓိတည်တည်အောင်ဘယ်လိုလုပ်ရလဲဘယ်လိုပွားများရလဲဘယ်လိုအားထုတ်ရလဲလို့မသိဘဲနဲ့တည်းသမာဓိတည်အောင်လုပ်လို့ရမှာလားမရပါဘူးအေးပညာဘယ်ပညာဟာအမြတ်ဆုံးလဲတန်ဖိုးအရှိဆုံးလဲလို့နာမလဲပဲနဲ့ပညာရအောင်ယူနိုင်ပါမလားမယူနိုင်ပါဘူး။ဒါဖြင့်အဲ့ဒီသီလသမာဓိပညာတရားတွေကိုရအောင်ယူခြင်းရင်တိပရိယတ်တိမြတ်စွာဘုရားရဲ့အဆုံးအမတရားတော်ကိုသိအောင်လုပ်ရမှာ။ဘာလို့လဲ။မြတ်စွာဘုရားရဲ့အဆုံးအမတရားတော်ကိုသိအောင်လုပ်ရမှာ။သိပြီးပါလို့ရမှာ။ဘယ်လိုကြည့်ကြည့်မဖြစ်တော့ဘူး။ဟုတ်ကြမှာမကြဘူးဘယ်လိုအဲ့တော့ပထမဘာလို့မလဲသိအောင်လို့ပထမဘာလို့မလဲသိအောင်ပါဟုတ်ပြီကဲအားလုံးမှုသားပြောတာကုသိုလ်တာအကုသိုလ်အကုသိုလ်ပါဘယ်လိုအားလုံးမသိဘူးလားသိပါတယ်
ပြီးတော့နေတိုင်းတို့ကာယကံဝစီကံမနောကံဆိုတဲ့အတိုင်းနေတိုင်းနေတိုင်းအိယာထအိယာဝစကားမပြောဘူးလားပြောပါဗျာတကယ်စကားပြောတဲ့ခါကျတော့ငါပြောသမျှမြတ်စွာဘုရားရဲ့အဆုံးအမတိုင်းမှုသားကင်းအောင်ပြောမယ်လို့တေချာစီစစ်ပြီးမှပြောသလားရေးလိုက်ငားလိုက်ပြောလဲတာတို့တာတို့သိတော့သိတယ်မကျင့်အဲ့တော့ကျင့်ရင်ဘယ်လိုကျင့်ပြောတတ်ကြပါရှေးဥစွာသိအောင်လို့သိပြီးရင်သိတဲ့အတိုင်းချင်းရှင်းရှင်းလေးကိုရှုပ်ရောဘယ်လိုကြည့်ရမလဲထုံပွေပြီးမလုံးနဲ့တော့အကုန်ခွန်းနှစ်ကောက်ပေါ့လို့ဟမ်တလောက်လွယ်တာကိုမပြောတတ်ဘူးဆိုတော့လူညာနေပိတ်ထုံးနေပြီခေါင်းလုံးမင်းလျော်မှုနဲ့မိုက်မဲမှုတိနေတယ်မကြည့်ဘူးရှေ့ကနမူနာပြောထားတယ်ဒါကိုဘယ်လိုကြည့်ရမလဲမပြောတော့သဘောပေါက်ပေါက်တိရင်တိတဲ့အတိုင်းခုနေတော့တိရင်နဲ့မကြည့်လို့ဒီလိုဒုက္ခရောက်နေတာအဲရှင်းမလားခုလိုဗယံဗရတိုင်းပြည်ကြီးမှာဝယုံသုံးကားနဲ့ဘယုတ်ဒုက္ခဖြစ်နေတာအဲ့ဒီတိတာနဲ့ကျင့်တာတလွဲစီဖြစ်နေတယ်ရှင်းပြီနော်သဘောပေါက်မလားအဲ့ဘယ်လိုကြည့်မလဲအဲ့ဒါပရိပတ်တိသာသနာလို့ခေါ်တယ်ရှောက်ဟောပနေတဲ့သာသနာတော်ရအရိယပရိပတ်ပရိဝေဒနဲ့တခါတည်းအတန်ကြီးကြီးနဲ့ထဟောဘာလို့ဘာကြိုင်မှမသိဘူးအဲ့ဒါလုပ်ငန်းစဉ်သာသနာကသီလသမာဓိပညာ၃ရရှိတယ်အဲ့ဒီ၃ရကိုဘယ်လိုဆောက်ရှောက်မလဲဘယ်လိုထိမ့်သိမ့်မလဲဘယ်လိုရအောင်ယူမလဲဒါလို့သာသနာတွင်သာဖြစ်ခြင်းရပရိယပရိပတ်ပရိဝေဒရှင်းလားပရိယတ်တိဆိုတာမြတ်စွာဘုရားရဲ့အဆုံးအမတရားတော်ကိုသိအောင်တော့ဒေချာမထာတော့မပြင်းနဲ့ဒါလည်းမြတ်စွာဘုရားရဲ့အဆုံးအမတရားတော်ကိုသိအောင်ပါနံပါတ်1သိတဲ့တရားအတိုင်းကျင့်ရသိတဲ့တရားအတိုင်းကျင့်ရမှာမတရားတာကျင့်ရမှာမဟုတ်ဘူးရှင်းလားပရိပတ်တိသာသနာသိသည့်တရားအတိုင်းကျင့်ရပါမယ်ခင်ဗျာပရိဝေဒဆိုတာကျင့်ယုံနဲ့ပြီးပလားပြီးပါဘူးပြီးပလားလို့မင်းမပြီးဘူးဖြစ်မှာဗာဆက်လို့ခင်ဗျာပြီးအောင်ကျင့်ကြံပါကျင့်ကြံပွားများမှာပါခင်ဗျာကျင့်တာပရိပတ်တိချောင်းဝီရမှာပါခင်ဗျာကဲအားလုံးအခုတရားဆိုတာတတော်ကောင်းတို့ခုတရားစက္ကန့်နေပါလေဝင်ဘူးလားဟမ်စက္ကန့်ရှိတယ်ပြီးပါတယ်ဗျာဒီမြို့မှာစက္ကန့်ရှိလားရှိတယ်နော်မှန်ပါဗျာစကန်းဝင်မှုလည်းပါလူတွေရှိလားမှန်ပါဗျာရှိရင်အဲစကန်းဝင်မှုလည်းလူတွေဖြစ်လားဟိုမဝင်ဘူးတဲ့နာလပိတ်လုံးတွေတော့ပြောဦးလေထားလိုက်နော်အဲစကန်းဝင်မှုလည်းလူတွေဖြစ်နော်တရားစကန်းဝင်နေတဲ့အချိန်မှာရှိတဲ့စိတ်နဲ့အိမ်ပြန်ရောက်တဲ့စိတ်တူလားမတူပါဘူးဗျာဘုံသာတူတာတူတာဒါဖြင့်တရားစကန်းဝင်နေတဲ့အချိန်မှာအကျင့်နဲ့အိမ်ပြန်ရောက်တဲ့အကျင့်မတူပါဘူးဗျာသာဒီမှာဒါပေမဲ့တရားပဲမှရှိတယ်ခန္ဓာမှာခန္ဓာမှာရှိသူပါပေါ့သူတို့ကသူတို့ကြီးကြီးကျယ်ကျယ်မစကားမလို့မတူဘူးဗျာမတူစကားဝင်တယ်ဆိုတာကျင့်တာတရားဆိုတာခြိပေါက်ချင်မှပရိသတ်စေရတဲ့အမျိုးလားမဟုတ်ပါဘူးဗျာလူတဲ့ချိန်မှထုတ်သုံးရတဲ့အမျိုးလားမဟုတ်ပါဘူးဗျာမဟုတ်ဘူးတရားဆိုတာဘာလို့အမြဲတမ်းဆောင်ထားမှာမျိုးအဲ့တော့ပရိဝေဒသာသနာဆိုတာကျင့်တဲ့အတိုင်းဆောင်ထားမယ်ပြောကျင့်တဲ့အတိုင်းဆောင်ထားပါဗျာ။အမလေးစခန်းဝင်ဖို့ဝင်တယ်။မတူဘူးဗျာမတူတူပါမလား။ကြောင်းချပစ်ခဲ့တာဟုတ်တရား။ရှင်းလား။တရားဆိုတာကျင့်တဲ့အတိုင်းပါလို့ဆောင်ထားမှာပြန်ပြောကျင့်တဲ့အတိုင်းပရိဝေဒသာသနာဆိုတာတရားဆောင်မှအောင်မှခင်ဗျားတို့ကျုပ်တို့ရဲ့လမ်းဆုံးအကျင့်ဒီခန္ဓာကိုယ်မှာတရားကိမ့်ပြီဆိုရင်အောင်ပြီရှင်းလားအဲ့ဒါကိုအဓိသီလအဓိစိတ်ဓာအဓိပညာဆိုတာခိုင်မြဲသောသီလခိုင်မြဲသောသမာဓိခိုင်မြဲသောပညာဆိုတာအရိယာပုဂ္ဂိုလ်နဲ့တရားနဲ့လုံးဝကင်းကွာခြင်းမရှိတော့ဘူးပုထုဇဉ်မှာကျတော့ဘာနဲ့ပါသွားမှုမေယောမှုနဲ့ခိုင်မြဲမှုပြန်ပြော
မီးရောမှုနဲ့နိုင်ပေပါဗျာဒါပေမဲ့အရိယာတရားဖြစ်သွားပြီဆိုရင်ဘာဆွဲမြဲသွားလဲသတိနဲ့ပညာဘာလဲပါသတိနဲ့ပညာသတိပညာကသီလသမာဓိပညာပေါ်မှာအမြဲတမ်းဖြိတ်ချုပ်ထားတဲ့အတွက်သူတရားနဲ့ကင်းကွာခြင်းရှိအောင်အဲ့တော့တကယ်လို့ရမယ်အလုပ်၃ခုကတိပရိယတ်တိသာသနာမြတ်စွာဘုရားကြီးအဆုံးအမတရားတော်ကိုသိအောင်တော့နှစ်သိသည့်တရားတိုင်းကျင့်ရသုံးကျင့်တဲ့တရားတိုင်းဆောင်ထားကဲမှတ်မိပြီလားမှတ်ပါပါဘာလို့ဆောင်မလဲသီလသမာဓိပညာဘာလို့ဆောင်မလဲကံဉာဏ်ဝိရိယမှတ်မိလားကဲတော့ဖြင့်ဘာဘာပိတ္တမကောင်းတဲ့အဆွေခင်မုန်းဆိုတာဘာလဲထုတ်တယ်ဗလားအရှင်ဘေးရုံကိုအပိရုံကအေးအေးကြိုက်တယ်လို့ဖြစ်အခုသီလသမာဓိပညာနဲ့ပဲဘေးရုံမှုကိုအပိတယ်ဖြည့်လို့ရမိုက်မဲမှုကိုအပိတယ်ဖြည့်လို့ရဟုတ်ပြီနော်ဘေးရုံမှုကိုအပိတဲ့ပုဂ္ဂိုလ်တရားမေ့အောင်လုပ်တဲ့ပုဂ္ဂိုလ်မိုက်မဲမှုလွဲမားတဲ့တရားတွေကိုအပိနေရင်ဒါဆွေခင်မုန်းကောင်းလားရုံမာတဲ့ဆွေခင်မုန်းလားရုံမာတဲ့အေးဘာမှမိတ်တာအခုပြောသွားတဲ့အချက်တွေနဲ့ပြန်ပြောရင်သီလပြည့်အောင်တမာတိပြည့်အောင်ပညာပြည့်အောင်နောက်ကတိုက်တွန်းရင်မိတ်ဆွေကောင်းလားမိတ်ဆွေယုံလားမိတ်ဆွေယုံပါဘူး။ဟုတ်ပြီ။ပရိယတ်တိတရားသိမှုကိုအနောက်ရှက်ပြီးရင်မိတ်ဆွေယုံပါဘူး။ပရိပတ်တိတရားချင့်မှုကိုအနောက်ရှက်ပြီးရင်မိတ်ဆွေယုံပါဘူး။ပရိဝေဒတရားဆောင်မှုကိုအနောက်ရှက်ပြီးရင်မိတ်ဆွေယုံပါဘူး။ဂျီနတ်သလားဂျီနတ်ပါဘူး။အဲ့တော့မိတ်ဆွေကောင်းတဲ့မိတ်ဆွေစစ်မိတ်ဆွေယုံခွဲကြလို့ရမလားအေးကိုပစံချီးတဲ့လူတိုင်းမိတ်ဆွေကောင်းမဖြစ်နဲ့ပစံချီးပြီးအရက်တိုက်နေတဲ့ဘိုးရှူကိုပေးတယ်ဆိုရင်ဟမ်မိတ်ဆွေကောင်းလားမိတ်ဆွေယုတ်လားမိတ်ဆွေယုတ်ပါဗျာအေးကိုကိုအရက်တော့အောင်အမြင်ခေါ်တဲ့ကောင်းမှာမိတ်ဆွေကောင်းလားမိတ်ဆွေယုတ်ပါဗျာဟမ်ဆေးဝါးမိမွေးအောင်အမြင်နဲ့ဆေးပေးတဲ့ကောင်းကိုမိတ်ဆွေကောင်းလို့ခေါ်မလားမှန်ပါဗျာရှင်းလားမှန်ပါဗျာသဘောပေါက်တယ်နော်မှန်ပါဗျာအဲ့တော့ကိုရဲ့လွဲမားတဲ့အလုပ်တွေကိုနောက်ကမြောက်ထိုးပင့်ကောလုံနေပြီဆိုရင်သူဟာပါလေမိတ်ဆွေယုံအဲ့တော့ဒီအစိတ်ခွေမုံမျိုးနဲ့ပေါင်းတင်သလားပေါင်းတင်ပါဘူးအေးအပေါင်းတင်မှားရင်တတန်တရာလုံးဒုက္ခရောက်တော့အဲ့တော့ကြီးအပေါင်းတင်နဲ့ပတ်သက်လို့ဘယ်လောက်ဂယုစိုက်တဲ့နည်းဆိုတာအခုခင်ဗျားတို့ဥပါဒံအကြောင်းပြောမလို့ဆိုတော့ဒီအကြောင်းမသိတော့ဒီဘက်ပြန်လှည့်လိုက်ရမနေ့ကရှင်မဟာမောက္ကလံကိုရောင်မြတ်ကြီးဘယ်သူလဲရှင်မဟာမောက္ကလံကိုရောင်မြတ်ကြီးတတိယတရားမှတ်မိပြီနော်မှတ်မိပြန်ပြန်သိမ့်လိုက်မယ်ခင်ဗျားတို့အားကိုးအောင်ပါလေကံဉာဏ်ဝရိယဟုတ်တယ်နော်ကံဉာဏ်ဝရိယအားကိုးပြီးတော့ရယူရမှာပါလေသီလသမာဓိဉာဏ်ဘယ်လိုယူမလဲသီလနောက်မှအိမ်ရောက်မှစဉ်းစားတော့ခုနေတို့အကြောင်းကဒီလောက်ဆိုသိသွားပြီခတ်ထုံပေပေကတ်တတ်တလေးတီတီနော်တုံတုံအတတတညာအဲ့တော့ဒါကြောင့်မို့ကိုချင်းသွင်းပြီးရိုးရောက်နေတာလေနော်ဟုတ်ကလားကာလာမပေါ့ဘာမပေါ့နော်ဘွားရင်လာရေးအစင်ပြေလေးရစင်ပြေရမရှိတယ်လီဖုန်းလိုင်းကမကောင်းနော်အကုန်ဘွက်ပေါက်နေတဲ့အရာမှာပီပီကက်ကက်နေကလေးကရင်တို့ထုံပေးပြီဆိုတာသိကြအဲ့တော့အားလုံးနားထောင်ရှင်မောက္ကလံကိုရောမြတ်ကြီးတကူအရာမှာဣတတဲ့လို့ပြောဘူးလားပြောပါဗျာအေးတကူကြီးလိုက်တာမှမနေ့ကလည်းဦးဇင်းတို့ထိုက်တန်တယ်လို့ပြောခဲ့ပြီတရားမင်းရဲ့ဝေစီယံသာပြတ်သားကြီးကိုခြေမနဲ့ကင်ပြီးလှုပ်နိုင်တဲ့အစွမ်းမရှိဘူးလားရှိပါတယ်ရှိနိုင်တယ်ဒါရှိတယ်ဒါတွေတွေမကောက်ဘူးအမတန်ကျန်တန်ရက်ဆက်တဲ့အစိတ်ပြင်းတဲ့နန္ဒောဗနန္ဒအေရကပတ္တတို့ငကားမင်းလိုမျိုးတွေနဲ့လည်းရှင်ပြိုင်ပြီးတော့တကိုးချင်းပြိုင်ပြီးတော့အနိုင်မယူခဲ့ဘူးလားဒါလူပြည်မှာဟိုးနတ်ပြည်မှာတရားမင်းဟိုးအထက်မြမပြည်အလုံးမာနကြီးရဲ့မြမာကြီးတွေနဲ့တောင်တကိုးပြိုင်ပြီးတော့ရအောင်ချွတ်ခဲ့တဲ့ကိုတော်ကြီးမြမပြည်ကြီးလွှမ်းမိုးနိုင်ဘယ်ကြီးလွှမ်းမိုးနိုင်လဲမြမပါဘုရားဟိုးမှာဘဂဗြမာကြီးအပါဝင်မြမာကြီးတွေမာနကြီးတွေတခွဲသားနဲ့လောကကြီးကိုသူတို့ဖန်ဆင်းပါတယ်ဆိုပြီးအယူလွဲနေကြတယ်အဲ့ဒါရှင်မောက္ကလံတို့ဥဆောင်ပြီးတော့တခါတည်းတက်သွားပြီးတော့
ยังโง่ยังเปลี่ยนวิโรชวยชกเข่าเลยด้วยยามาจะท่องจ่อละเนาะยามาปีสุรหูมาเนเน่ไปเสียยามาจะท่องจ่อละจุดด้านวนแกก้าวเอ็นเราสอนในปู่กูจีบรูปรินิพพานสานตัวโคดา900ย้ายดูปรินิพพานสานเออตัวกูมณีอ่ะ900ดอกโคดาริก็ย้ายเนทางแกรปรินิพพานสานผู้พระสวาพยาตั้วชอบปรินิพพานสานกันนี่เตียฮ้อเลยบ่เปียวล่ะเออไอ้นี่มาอะပြောตัวเลยสรปาปะไม่จอปณิตายะกามราคะวตังกะโดมาตรังปิตริงสาปิกาตะยิงจุฏฐะมานะตะมานะโตยันยันโยนะปะปิสามินิรยันอัฏฐมานุตังปาปะกัมมะตะมิงกิฏาဘိန္နသိယောမရမဟံဣဒံပစ္စည်းမကံမရှံစရိမောဝတ္တဒေဘဝဣဒာပိဣရိတောမရှံမရဏကာလေဘဝိတတိဒါရှင်မောဂလနောက်ဆုံးပြောခဲ့တဲ့စကားဘာဘမိတ်တော်ပဏိတယငါရဲ့တပည့်တွေတဲ့ညီတော်တွေနောင်တော်တွေငါဟာရှေးဘဝကမကောင်းတဲ့မိတ်ဆွေရုပ်ပါတဲ့မိတ်ဆွေပေါင်းသင်းမိတဲ့အတွက်ဒါလည်းတချောင်းမကောင်းတဲ့မိတ်ဆွေကိုပေါင်းမိတဲ့တချောင်းကာမရာဂအလိုကိုလိုက်မှန်းမိတဲ့ကာမရာဂဝတ္တံကတောကာမရာဂရဲ့အလိုကိုလိုက်ပြောင်းမိတဲ့ဆိုတော့ကာမှုပါဒံခုနမပြောဘူးလားနာမယုံကမ္မဂုံနဲ့ပတ်သက်တဲ့အစွဲတွေမရှိဘူးလားရှိပါတယ်အစင်းမှာဆွဲလန်းတဲ့ပုဂ္ဂိုလ်အတန်မှာဆွဲလန်းတဲ့ပုဂ္ဂိုလ်အနတ်မှာဆွဲလန်းတဲ့ပုဂ္ဂိုလ်အယတာမှာဆွဲလန်းတဲ့ပုဂ္ဂိုလ်အထီးတွေမှာဆွဲလန်းတဲ့ပုဂ္ဂိုလ်အသီးသီးမရှိဘူးလားရှိပါတယ်အဲ့ဒီဆွဲလန်းနေတဲ့ဥပါဒဏ်ကပြောင်းမို့ထားတော့နံပါတ်၁ကမကောင်းတဲ့အစွဲခင်မောနဲ့ပေါင်းမိဘာနဲ့ပေါင်းမိလဲမကောင်းတဲ့အစွဲဒုတိယကအဲ့ဒီကာမုပါဒအစွဲနဲ့ကာမရာဂအလိုကိုလိုက်ခဲ့အဲ့လိုလိုက်ခဲ့တဲ့အတွက်ကာမယာကဝတ္တံကတော့မာတရံပိတရိဇာပိငါဟာတဲ့မိတ်ဆွေရုပ်နဲ့ပေါင်းကာမယာကအလိုကိုလိုက်ခဲ့တဲ့အတွက်အမိရောအဖရောမိခင်ဖခင်တို့ကိုငါသတ်မိခဲ့တယ်ဟောဘာလို့မိခဲ့လဲမိခင်ဖခင်တို့ကိုသတ်မိခဲ့တယ်တဲ့ဂတယိန်ဒုက္ခမာနသောငါအဲ့ဒီမိခင်ဖခင်တို့ကိုသတ်မိလိုက်တဲ့အဖြစ်ကြီးနာကျူးလွန်ပြီးခဲ့တယ်။အဲဒီတော့ယံယံယောနုပပိစာမိနိရယံအထမာနုတံပပကမ္မံသမိငိတံဘိန္နတိယောမရမဟံအဲ့ဒီမကောင်းမှုပြည့်စုံနေတဲ့ငါရဲ့အကြောင်းတရားကြောင့်ဖြစ်လေရာဘဝဖြစ်ဖြစ်ရာဘဝပထမမကောင်းမှုကြောင့်ငရဲကိုရောက်ခဲ့ရတယ်နိရယံဆိုတာငရဲကိုရောက်ဘယ်ရောက်လဲမိခင်ဖခင်တို့သတ်မိတဲ့အတွက်ပဲရောက်သွားတယ်။ငရဲကိုရောက်ခဲ့တယ်။ရောက်ခဲ့ပြီးတော့မှဖြစ်လေရာဘဝတိုင်းဘဝတိုင်းမှာလူပဲဖြစ်ဖြစ်တိရစ္ဆာန်ပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်တက်တဲ့နေရာမှာဖြစ်ဖြစ်တဲ့ဘဝတိုင်းမှာငါဥကောင်းနေအစိတ်စိတ်ကွဲပြီးတော့သိပွဲဝင်ခဲ့ရတယ်။ဟောရှင်းတယ်နော်။အကြောင်းရှိလို့အကြောင်းမရှိရင်အဲ့တော့ကဘာတသိန်းတစ်ချက်ကအနောမတတ်သည့်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးထံမှာဗျာဒိတ်တော်ရခဲ့တဲ့ပါရမီရှင်ကြီးပါရမီရှင်ဘုန်းရှင်ကံရှင်ပါရမီရှင်ဆိုတာပါရမီဖြည့်တယ်ဆိုတာမကောင်းမှုတွေဖြည့်တာလားကောင်းမှုတွေဖြည့်တာကောင်းမှုတွေဖြည့်ပြီးတဘဝပြီးတဘဝကောင်းမှုတွေကြိုးစားလာရင်တဘဝတက်တဘဝအစစ်တန်းတွေမြင့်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 ပြီးမလာဘူးလားလာပါဘူးအေးအစစ်တမ်းမြင်လာတာဘာတွေလဲဆိုသီလအစစ်တမ်းတွေမြင်လာတယ်။တမာရီအစစ်တမ်းတွေမြင်လာတယ်။ပညာအစစ်တမ်းတွေမြင်လာတာ။ပါရမီဖြည့်ခဲ့လို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးလေးသင်္ချေနဲ့ကဘာသတိပါရမီဖြည့်တော့ပစ္စည်းမဘဝနောက်ဆုံးသိဒ္ဓတ္ထမင်းသားဘဝမှာဘယ်အကြောင်းမှတက်เสียမလို့တော့။အထာရတ္တ၁၈ရာဘယ်သူမှသင်ပေးเสียမလို့ပဲသူကသူတက်တယ်။ရှင်းတယ်နော်။အဲ့တော့တဖြည်းဖြည်းရင့်ကျက်လာရင်ရင့်ကျက်လာတဲ့အမြခိုင်မာတဲ့သီလသမာဓိပညာပိုင်ရှင်ကြီးဖြစ်လာ။အဲ့လိုရင့်ကျက်တဲ့ပါရမီရှင်ကြီးကောင်မှမိတ်ဆွေရုံမာတဲ့မိတ်ဆွေနဲ့ပေါင်းပြီ။ဘာနဲ့ပေါင်းပြီလဲ။ရုံမာတဲ့မိတ်ဆွေ
ခင်အဲ့ဒီကြောင့်လေးနည်းနည်းပြောဦးမယ်ရှင်မောင်မောက်ကလည်းပြန်ဟောတယ်အတိတ်ဘဝတုန်းကတဲ့ငါဟာဗာရဏသီပြီမှာပဲဆိုရပါစို့အမတန်လိမ္မာရေးချရှိတဲ့တားလာယတနာဉာဏ်ပညာလည်းချက်မြတ်တဲ့ခန္ဓာကိုယ်ကျမ်းမာတန်ဆွမ်းတောင့်တမှုနဲ့လည်းပြည့်စုံမိအိုဖအိုမျက်မမြင်မိဘနှစ်ပါးဟောအမိရောအဖအိုမျက်စိမမြင်မျက်မမြင်မိဘနှစ်ပါးကိုပကုံးတဲ့ထမ်းပြီးတော့လိမ္မာစွာပြုစုလှုပ်ကျွေးနေခဲ့တဲ့တာကောင်းသားမြတ်ပြီးတော့ပါရမီရှင်ကြီးပြီးပြီဘဝတွေဆက်ခါဆက်ခါဆက်ခါတိလသမารိပညာသိက္ခာတွေကိုဖြည့်ကျင့်ဖြည့်ကျင့်ဖြည့်ကျင့်ပြီးလာခဲ့တော့ပါရမီရင့်နေတဲ့ပုဂ္ဂိုလ်ကြီးဖြစ်တော့ဒီရှင်မောက္ကလံကိုတော်မြတ်ကြီးရဲ့အလောင်းတော်ဟောဒီပုဂ္ဂိုလ်ကြီးကကာမဂုဏ်အာယုန်ဒီပေါ်မှာတတ်မှတ်မှုရှိပါမရှိတော့မိဘတွေကိုလှုပ်ကျွေးပြီးနေတော့မိဘတွေကမိဘတို့ရဲ့ထုံးစံတိုင်းသူ့သားလေးကမိခင်ဖခင်နေပဲလှုပ်ကျွေးနေရတယ်သူ့ဘဝအတွက်ဘာမှစံစားခံစားတာမရှိဘူးဆိုပြီးတော့တနာလို့တဲ့အမေဖေလေးကအိမ်တော်ပြုတ်ဖို့တိုက်တွန်းတယ်ဗါလေဇနီးမယားရှာပါနော်ဇနီးမယားရှိမှသမီးသားနဲ့စေစဉ်မျိုးဆက်ထူထောင်ပြီးတော့မျိုးရိုးအစဉ်ဆက်မပြတ်အောင်နာတို့မိဘအစင်လာတွေမပြတ်အောင်ငါသားအိမ်တော်ပြုဆိုတော့ဒီရှင်မောက္ကလံအလောင်းတရားသားရှင်အိမ်တော်မပြုတ်ပြစင်နဲ့အမိဖတို့ကိုသေသည်တိုက်အောင်ကျွန်တော်မျိုးပြုစုလှုပ်ကျွေးပြစီမိဘတွေသေရင်သူတော့ထမှာတရားအထုတ်မှာကဲသူအစီအစဉ်မကောင်းလားကောင်းပါရဲ့အဲအမတန်ရင့်ကျက်တဲ့ပါရမီရှင်ကြီးဆိုတော့ကာမဂုဏ်တွေဘာတတ်မှုလည်းမရှိဘူးဒီကောအချိန်ချင်းအိမ်တော်ပြုတ်ဖို့ပြောအချိန်ချင်းညင်းနောက်ဆုံးမှာမိဘတွေကမျက်ရည်လည်ရွယ်ပေါ်နေတာထုံးစံပဲမိဘတွေကလည်းသူတို့အလုပ်တော့သူတို့မှန်တယ်လို့ချင်တာဟုတ်ဗျနောက်ဦးစင်းမှာတပည့်လေးတယောက်ရှိခဲ့ဘူးလေပြုစုပြောထောင်ပြီးတော့သူ့ကိုတရားဟောတတ်အောင်သင်ပေးတရားတွေဘာတွေကောင်းကောင်းဟောတတ်နေပြီဆိုတော့မှသူကတရုပ်အနှွယ်နဲ့စက်တော့သူ့ဖေနဲ့သူ့ဖေကမျက်ရည်လည်ရွေးနေလားပြီးတော့အပီးသင်္ကန်းဝတ်သွားမှဇိုးလို့တဲ့မြန်မြန်လူထွက်ခိုင်းပြီးတော့မိမပေးစားဘာဖြစ်လို့ဆိုတော့မျိုးယူပြတ်သွားမှဇိုးလို့တဲ့သူတို့မိသားစုမှာတားဆိုလို့ဒီတားလေးတယောက်ပဲပါလားတဲ့အဲ့တော့မပြေးနိုင်ဘူးလို့အရှင်ဖျားတို့ဟာကျုပ်ကလည်းမယူထားပါဘူးလို့သူ့လို့သူလုပ်တာပါလို့ဆိုတာမရဘူးနှမျောလိုက်ကြတာအားလုံးသူစိတ်ဆန္ဒနဲ့မဟုတ်ဘူးမိဘတွေပြောလို့လုပ်လိုက်အခုလဲမိဘတွေကတခါတဲ့ဒီသားသမီးကိုဒီသားလေးကိုစိတ်မချနိုင်ဖြစ်ပြီးတော့အိမ်တော်မျိုးကိုတိုက်တွန်းရင်နောက်ဆုံးတို့ဘာတို့အဆက်အသွယ်နဲ့စီစဉ်ပြီးတော့ညှင်းဆန်နေတဲ့ကြားကပဲမိမပြေးစားလိုက်ဟုတ်ပြီနော်ငါသားသားကြီးပဲချက်လိုက်ပြုတ်လိုက်ရှာလိုက်ဖွေးလိုက်ထင်းရှားသွားလဲငါသားပဲချက်တာပြုတ်တာလဲငါသားပဲစီဝါရှာတာလဲငါသားပဲဖြစ်နေတော့ပြန်မှန်းလာတယ်အိမ်မှာချက်တဲ့ပြုတ်တဲ့လူလေးနဲ့အမေတို့ကိုပြုစုမဲ့ချွေးမလေးတယောက်ရပို့ပြီးစင်ပြေတာပေါ့ဒါတို့အထင်တို့စီမံပေးလိုက်တာပဲအိမ်တော်ကြပြီအိမ်တော်ကြပြီးတော့တလနလလောက်ပဲဒီအမျိုးသမီးကယောက်မအိမ်ရောက်တဲ့ချွေးမပိတစွာကုတ်ကုတ်ညွညွနေတယ်တလားတလားဟိုဘက်လောက်ကြတော့ဒီမိအိုဖအိုမျက်မမြင်ကြီးတွေကိုပြုစုနေရတော့သူစိတ်ထဲဘယ်လိုနေမလဲညူညင်လာဒီမိဘတွေကိုမကြည့်ချင်တော့အဲ့တော့သူတို့တယောက်အတွက်အချိန်တွေကိုမိဘတွေအတွက်ဖဲ့ပေးနေရတယ်လို့ဖြစ်နေတာကိုမလဲလင်းလာအမေတွေဖိုင်တွေကိုရေချိုးပေးရပြန်နာတက်ပေးရနောက်ကျင်ကြီးကျင်ငယ်စွန့်ဖို့လိုက်ဖို့ရတည်ရပြုရစောင့်ရှောက်ရနောက်ချက်ပြုတ်ပေးရကျွေးမွေးရဆိုတော့ညူဇူလာပြီးတော့သူ့ရဲ့ခ
ခင်မွန်းတဲ့ရှင်မမောက်ကလန်အလောင်းဒီမိဘတွေနဲ့ခွဲနေဖို့နဂုဏ်သာတိုက်တော့အဲ့တော့ဒီပုဂ္ဂိုလ်ကနဂုကနေရရင်ငါမိဘတွေပြုစုမလို့နော်မိဘတွေကိုသူတို့ခင်ဗျာအသက်လည်းကြီးပြီမျက်စိလည်းမမြင်ဘူးငါနဲ့အတူမနေလို့သူတို့ဘယ်သူပြုစုမလဲမဖြစ်နိုင်ဘူးမျိုးပြောနေဆိုတော့စီယုံလို့မရတော့စစ်စင်ရေးစဒီမိဘတွေကိုတခါနဲ့နေတော်မှာမရှိတဲ့အခါကျရင်စူဆောက်နော်အရသာမရှိတဲ့သမီးဟင်းတွေကျွေးအလွန်ငန်လုံးတာတွေနဲ့ကျွေးအလွန်ပေါလုံးတာတွေနဲ့ကျွေးကျွေးပြီးဟိုကပြန်ပြောပြီဆိုရင်ဒါငိုယုံပြီးတော့ယောက်ျားကိုတိုက်မျိုးစုံပေါ့နီးမျိုးစုံပရိယမျိုးစုံအိမ်ထဲမှာတခါတည်းသူကြွေးထားတဲ့ဆံမြုပ်တွေကိုဟိုဘက်ဒီဘက်ပက်ထားပြီးယောက်ျားပြန်လာခဏဤမှာအကုန်ပက်ထားပြန်လာရင်ဒါတွေကဘလို့ဖြစ်တာလဲဆိုရင်ဒါတော့ဘိုးကြီးနဲ့ဖွားကြီးပဲသူတို့ထင်သလိုလုပ်နေကြတာကျုပ်ကပြုစုရတာမောလာပြီဘလောက်ပြောပြောလဲနားမထောင်ဘူးဆိုတော့ဟောသူမိမကငိုကလေးရင်ဒီလိုအကျင့်ရှိတဲ့ပုံကိုယ်တွေမှမဟုတ်တာဆွေကောင်းမျိုးကောင်းတွေမယုံမယုံတော့မေးမဟုတ်တာနေမလို့ပါနဲ့ကွာမိမဆိုတာတကြီးရွယ်ကိုပြုစုကုသိုလ်ရပါလေကွာမင်းမလုပ်ချင်သေးဘူးငါလုပ်ပါဆိုတော့ဘလုံးမစီလုံးမရနောက်ပိုင်းကြတော့ပြောရင်ပြောရင်မနိုင်တဲ့အခါစစ်စီရေးအရှိန်ညှင့်ပြီးတော့ကဲတော့အတိခဏနိုင်ရင်တော့တော့နေခဲ့တော့ကျုပ်ကတော့ဒီဖိုးကြီးဖွားကြီးနဲ့အတူနေရမယ်ဆိုရင်တော်လည်းမပေါင်းတော့ဘူးဟောဖြစ်လာတယ်ကဲအဲ့လိုဖြစ်လာရင်ခင်ဗျားတို့ဘယ်လိုဆုံးဖြတ်ယောက်ျားတွေမေးရမှာဟမ်ဘယ်လိုဆုံးဖြတ်ကြမိဘနားမှာပဲနေခဲ့မလားမယားနဲ့ပဲလိုက်သွားမလားကြီးတယ်အဲ့ဒါမယားသေးတဲ့အတန်ဖြစ်ပြီသဘောပါတယ်နော်ဟိုးဒီမိမတွေကလည်းယောက်ကမယောက်ကတိနဲ့အတူနေရတာနဲ့ကိုယ်အိမ်တောင်လေးနဲ့ကိုယ်နေရတာဘယ်ဟာကောင်းကြီးခုကြမဖြစ်တော့သူတို့ပဲတွတ်ပေါ်တွတ်ပေါ်နဘူးနဆာလို့နော်ပြဿနာရှာဆိုတော့အဲ့ဒီမှာတနစ်ခွဲနဲ့နှစ်လောက်ပေါင်းထားတော့ကာမဂုဏ်အစွဲလေးရရှိဘာလေးရရှိကာမဂုဏ်အစွဲအဲ့ဒီအစွဲလေးရှိအောင်လဲကိုကစီမံထားပြီကိုဒီတော့မင်းကွာမဟုတ်တာတွေလျှောက်ပြောငါမှနေမိပါနှပါရှိတာဒါလေးသူတို့လည်းသိကြကြနေရတော့မှာမဟုတ်ပါဘူးဒါလေးသိခံလိုက်ပါကွာအားမနေနဲ့ကျုပ်ကတော့ကောင်းပါဆိုတရားဆရာကလည်းမရတော့မိမမရှိရင်ဟောအီးဟုတ်ဘောပါလားကဲဒီလေးတရားဓာနာလည်းပြည့်တတ်လို့ပဲပြန်ကြည့်အောင်နော်ကိုဒီခန္ဓာကြီးကိုကိုပိုင်မလားမပိုင်ပါဘူးခန္ဓာကိုယ်ကြီးကမြဲတဲ့ခန္ဓာလားမမြဲတဲ့ခန္ဓာလားမမြဲတဲ့ခန္ဓာဒီနေ့တခြားပြိုလာလားအိုးလားအိုးလားကဲဒီမဲ့ပြီးလိုက်ပါမယ်သူပါကြီးလားအာသူပါကြီးအာသူပါပါဗျာအာသူပါဆိုထွက်ခဲ့တော့အားလုံးထွက်လာထွက်နိုင်လားယောက်ျားတွေလည်းမိမရောမမမသူတော့မစားသေးလို့နေအဲ့ဒါကာမဂုဏ်အစွဲပါဆွဲသာဆွဲသမီးဆွဲဆွေဆွဲမျိုးဆွဲလင်ဆွဲမယားဆွဲမရှိဘူးလားရှိပါရဲ့အဲ့ဒီကာမငါးပါးအယုံကာမဂုဏ်အစွဲတွေကမိလျော်မှုနဲ့မိုင်မဲမှုဟောမိမတွေကိုကျေးဇူးကိုတကယ်သိတတ်တဲ့ပါရမီရှင်ကြီးသူဟာသူပြုစုနေတာအဟုတ်အဲ့ဒါဟောဒီပါပမိတ္တဆိုတဲ့ရုပ်မာတဲ့အဆွေခင်မုန်းနဲ့ပေါင်းမိသွားတယ်ဟုတ်ပြီနော်အဲ့တော့ပေါင်းပြီးတဲ့နေရာမှာလဲတန်မာဆွေခင်မို့မဟုတ်ဘူးနော်
ကာမဂုဏ်အာယုန်နေနဲ့တတ်မဲ့နေတဲ့အခါကျတော့ဒီကာမဂုဏ်အာယုန်ရဲ့တတိကြောင့်သူပြောသွားတာကဘာဘာမိတ်တော်ပဏိသယကာမရာဂဝတ္တံကတော်မကောင်းတဲ့အစိခင်မောနဲ့လည်းပေါင်းမိတယ်တဲ့ကာမရာဂအလိုကိုလည်းလိုက်မိတယ်ဟုတ်ပါတယ်ပါတယ်ကာမရာဂအလိုကိုလည်းမကောင်းတဲ့အစိခင်မောနဲ့လည်းပေါင်းမိတယ်သူပေါင်းလိုက်တဲ့ဇနီးမယားကလိမ္မာရေးကြရှိတဲ့ပုဂ္ဂိုလ်လားယုတ်မာတဲ့ပုဂ္ဂိုလ်လားယုတ်မာတယ်ယုတ်မာလို့ပေါ့ဒီပြီအိုဖောက်အိုပေါ်မှာလွယ်မားစွာအောက်ချက်ပြီးတော့နော်ခုံမိမတွေကလွန်မာနေတာမဟုတ်ဘူးမျက်စိမမြင်တဲ့ပုဂ္ဂိုလ်ကျွေးရတဲ့စားထားရမှာနေတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်နေရောက်ကိုတခါနဲ့ပြဿနာရှာပြီးတော့ညူစုစောင်းမြောင်အမြဲတမ်းစူဆဲစူအောင်ပြဿနာမျိုးစုံရှာပေါ့ဗျာကြပြီးတော့နင်တော်မောင်ကိုမျိုးစုံစီယုံနောက်ဆုံးမရတဲ့ခါကျတော့နောက်ဆုံးလက်နဲ့သူ့ကိုလည်းသူ့ပေါ်မှာတန်ရအောင်ခင်မင်းအောင်ဆွဲလန်းအောင်လက်ဒါမိမတို့ရဲ့မာယာနဲ့သူဆွဲငင်ထားပြီသူ့ဘက်ကပိုင်ပြီဆိုတဲ့အချိန်ကျမှသူကတော်ဤတော်နဲ့မပေါင်းနိုင်ဘူးလို့ဒီတော့ရှင်မာမောက္ခလနောက်နောက်ဆုံးမှာတော့မခံနိုင်တော့ကဲတာဖြင့်ဒါဘယ်လိုလုပ်အောင်လဲ။ဦးသီကံဤကြီးဒီမဲ့မြန်မြန်သိခိုင်းပါလေဘုကင်လိုဘောဘွားရိတ်တာတွေပါလေလက်ရှိပုံမပေါ်ဘူးနော်သွားပြီးတော့စွန့်ပစ်ထားဖို့လည်းမဖြစ်တော့နောက်ဆုံးမိဘပြောရင်သာနားမထောင်နိုင်မယားပြောတော့တ냐လည်းမလေးအကုန်လုံးသိတယ်သဘောပါလေနော်အော်သူတို့ကလက်နဲ့ကောင်းနေရှိတာပေါ့အဲ့တော့စီယုံကြီးအောင်မြင်သွားလိုက်တဲ့အခါရှင်မာမောက္ခလအလောင်းကကဲပါကွာငါ့ငါရှင်းမှမယ်ဆိုပြီးတော့မိခင်ဖခင်ဒီကိုစကားပရိယေနဲ့ဟိုးတစ်ဖက်ရွာကမိဘတွေရဲ့ငယ်တုန်းကဇာတိရင်းရွာရွာလေးရှိမှာပေါ့အဲ့ဒီရွာကဆွေတော်မျိုးတော်တွေကမသိခင်တွေ့ကျင်လို့တယ်ဖေတို့မိတို့နဲ့ဆိုပြီးတော့ညာပြီးတော့လဲပေါ်ခေါ်တင်သွားဒီအာလုံးတိမိသားပါပဲလမ်းရောက်တဲ့အခါကျတော့ဒီတော့အုတ်ထဲကသခိုးသမ ्या တွေတောင်းကျမ်းနေအမေကြီးကျုပ်လက်နဲ့ကလေးပါလေးရှာလိုက်ဦးမယ်အမေရော့အဖေခမရလဲကိုထိမ့်မောင်းသွားကျုပ်နောက်ကလိုက်ခဲ့မယ်ဆိုပြီးတော့မျက်မမြင်အဖေကြီးလက်ထဲကိုနော်နွားဆက်ကျိုးတွေထည့်ပြီးတော့သူကဆေးချံရစ်ခဲ့ပြီးတော့နောက်ကနေအတန်ပြောင်းဟန်ပန်ပြောင်းပြီးတော့ခိုးသားသမ ्या တွေလိုက်လာတဲ့ပုံစံမျိုးနဲ့ဟဲ့အော်ကျွေးပြီးလိုက်ပြီးတော့ဒီမိခင်ဖခင်တွေကိုလိုက်ရိုက်ပတ်ရိုက်တတ်တော့တခိုးလေဓမြတွေလာပြီးဆိုတဲ့အတန်ကြားတာနဲ့မိဘများကဘာပြောလဲဆိုတော့သားရေတဲ့တို့ကတော့မျက်စိလည်းမမြင်ဘူးတဲ့အိုလဲအိုလာပါပဲခွဲတဲ့ငါသားသာလွတ်အောင်ပြေးဟောမိဘတွေကဟောမိဘဆိုတာကိုသားသမီးကိုအမြဲတမ်းဘလောက်ဆိုးဆိုးဘလောက်မိုက်မိုက်မြစ်တာပြက်သလားပြက်ပါဘူးအခုလဲဆိုးမမိုက်မန်းတော့တို့မသိရှာပါဘူးဒါပေမဲ့မိဘမြစ်တာအရာအဲ့ဒီအတန်များကြားရင်တော်ယုံလို့ဒီမိဘတွေတတ်နိုင်ပါအောင်မလားတတ်နိုင်ပါဘူးဒါပေမဲ့ဒီမှာကာမစိတ်ပွန်ထူနေတဲ့နော်မိမရဲ့ရုပ်မာတဲ့အဆွေခင်မိုးရဲ့ဆွဲဆောင်တင်းသွင်းမှုကလွှမ်းမိုးထားတော့အဲ့လိုအော်ပြောနေတဲ့မိဘနှစ်ပါးကိုရက်ရက်ဆက်ဆက်ညံ့ညံ့သိအောင်ဆိုပြီးခေါင်းရိုက်ခွဲဟုတ်ပြီနော်အမေရောအဖေရောဒါကြောင့်သူပြောလိုက်တာကပါပါမိတ်တော်ပနိသယကာမရာဂဝတ္တံကတောမာတရံပိတရင်ဇာပိခန္ဓာတယိဒုက္ခမာနတော်ငါဟာတဲ့ရုပ်မာတဲ့အဆွေခင်မောနဲ့ပေါင်းပြီးတော့ကာမရာဂအလိုလက်ခဲ့ပြီလို့အပြစ်မဲ့တဲ့ပါတယ်ပါတယ်အပြစ်မဲ့တဲ့မိမတွေကသူတို့ဘာပြန်ညာလုပ်တော့သူတို့နှိမ့်ဆက်နေတာရှိလားမရှိဘူးအဲ့တော့အမတန်မေတ္တာမပြတ်အပြစ်ကင်းစင်တဲ့ဒီမိခင်ကိုရောဖခင်ကိုရောရိပ်ရက်ဆက်ဆက်ရိုက်နှက်ပြီးတော့မလုပ်ခဲ့တတ်ခဲ့တယ်ရှင်းရလားကဲဒါပြန်သူ
ဘာကြောင့်တတ်မိသွားတာမကောင်းတဲ့အဆွေခင်မွန်းရဲ့နောက်တစ်ခုကပါလဲကာမရာဂပါတယ်လေဒီမိကလေးပေါ်မှာတွေ့တာတဲ့တတ်မတဲ့ဆွဲလန်းတဲ့စိတ်ကြီးရှိပါလားရှိပါတယ်ခင်ဗျာကဲအဲ့ဒီကာမဂုဏ်စိတ်ကမာရွဲ့တဲ့အလုပ်ကိုမလုပ်ကြဘူးလားလုပ်ကြပါဘူးကဲဒီနေ့လဲအာယုံမှောက်မှားမှုကြောင့်အယက်သမားကြီးတွေဖြစ်နေတဲ့လူတွေရောမရှိဘူးလားရှိပါတယ်ခင်ဗျာဆေးသမားတွေဖြစ်နေကြတယ်ရောမရှိဘူးလားရှိပါတယ်တကယ်တော့အာယုံတွေပဲအဲ့ဒီအာယုံတွေနောက်ကိုတတ်မဲ့သွားလိုက်လို့ရှိရင်မာနေမန်းသိရတဲ့နဲ့ဘာလို့ဆက်မားတယ်ရှင်းလားဘာလို့ဆက်မားမိတယ်လဲဆိုတော့မေယောမူရဲ့နိုင်မဲ့ကိုလူဘဝကိုရောက်လာတဲ့လူဘဝရဲ့တန်ဖိုးလူဘဝရဲ့အနှစ်သာရသတိထားနိုင်ခြင်းရှင်းနဲ့သလားအဲ့တော့မှရှင်မာမောက္ကလံကဂါထာသုံးခုသူတပည့်တွေပြောတယ်ငါဟာတဲ့မကောင်းတဲ့အဆွေခင်မွန်းရင်ကာမရာဂအလိုကိုလိုက်မိတဲ့အတွက်မိခင်ဖခင်တို့ကိုတတ်မိတယ်။ဒါကြောင့်ယာယံယောနယောနုပပိဇာမိနိရယံ။ဒါအဲ့ဒီနောက်ငရေကြခဲ့တယ်။ငရေကြပြီးတော့ဖြစ်လျာဘဝတိုင်းဘဝတိုင်းမှာမဖြစ်ဘူး။ခေါင်းကွဲပြီးတော့သိရတယ်။ခေါင်းစိတ်စိတ်ကွဲပြီးတော့သိခဲ့ရတယ်။အခုတော့ဣဒံပစ္စည်းမကမ္မယံအခုဒီဘဝဟာငါ့အတွက်နောက်ဆုံးဘဝပဲပါတယ်နောက်ဆုံးဘဝသူတရားဟောနေတဲ့အချိန်မှာတကယ်တော့သူအယိတ်ခံရပြီဘာလို့လဲအယိတ်ခံလို့ကုကောင်ရိုးတွေအစိတ်စိတ်မှမှကွဲကြေပြီဘာနဲ့ဆက်ထားတကောသူရဲ့စွမ်းအားတကောစွမ်းအားနဲ့ဆက်ထားတာအဲ့ဒီခုနကယိတ်ခံတဲ့နေရာမှာပဲသူပြိဋိဘာမြန်ဆန်းအားမှာရှင်းတယ်နော်အဲ့တော့သူကဘာပြောလိုက်လဲဆိုတော့ဣဒံပစ္စည်းမကံမရှံသရီမောဝတ္တတိဘဝအခုဒါနောက်ဆုံးဘဝပဲအဲ့ဒီနောက်ဆုံးကဣဒာပိဧရိတာမရှံအခုဒီဘဝမှာလဲမရဏကာလီတဲ့ငါတည်တဲ့အခါမှာလဲဒီလိုပဲကောင်းစိတ်စိတ်ကွဲပြီးတော့ဘဝိတ္တတိသိရနေဦးမယ်ရှင်မဘုရားကသူအကြောင်းဘဝစัจကြောင်းနဲ့ရှင်ပြီးတော့တရားဟောညဇောဘုရားရှင်ကိုရောင်မြတ်ကြီးရဲ့ရှိပါပဲဟောတာဒီတော့ပါရမီရှင်ကြီးတွေတောင်မှမကောင်းတဲ့အဆွေခွန်မောနဲ့ပေါင်းမိရင်အလွန်ကြီးမားတဲ့အပါးတွေဘာဖြစ်လဲရှိပါဗျာလုံပြီမလုံပြီလုံပြီပါတယ်ဗျာလုံတတ်မလုံတတ်လုံတတ်ပါတယ်ဗျာကဲခုခမားတို့ကသူ့လိုဘုန်းရှင်ကံရှင်ပါရမီရှင်တွေဟောရတယ်ဟုတ်ပါဘူး။ဘုရင်သူလိုလူတောင်မှားသေးရင်ခင်ဗျားတို့ဘာမှားနိုင်မှာမှားနိုင်မှားနိုင်ပါဘူးခင်ဗျာ။ခုအမေသတ်ပြီလားသတ်ပြီပါဘူး။အဖေသတ်ပြီလားသတ်ပါဘူးခင်ဗျာ။တန်ခါသင်ခွဲပြီလားခွဲပြီပါဘူးခင်ဗျာ။ယေဆွာဘုရားတော့မရှိတော့ယဟန်နာသတ်ပြီလားသတ်ပါဘူးခင်ဗျာ။မမားခင်ဘာလို့မမားခင်လွတ်အောင်ပြေဒီနေ့ကပြောခဲ့ပြီမြုပ်လန်းသွားမလားမျောလန်းသွားမလားအဲ့ဒါတော့မမေ့ဘူးအဲ့ဒါတည်းမမားခင်ပါလို့လွတ်အောင်ပြင်ပြန်ပြောမားရေလွတ်အောင်ပြန်ပြောအဲ့တော့ဒီတရားကောင်းစဉ်အဲ့ဒီတိုင်းပြေးလိုက်ဘယ်လိုပြောမလဲမားရေလွတ်အောင်ရှင်းရလားရှင်းပါဘူးဘာလို့ကြမလဲမားရေလွတ်အောင်ပြန်ကောင်းပြီအဲ့ဒီတော့မှရှင်မာမောက္ကလံကိုတော်မြတ်ကြီးကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရှိမှာပဲယောဒန္ဒေနအာဒန္ဒေတုအပဒုဋ္ဌေတုဒုဋ္တတိဒသန္နာမိညတရံဌာနံခိပ္ပမေဝနိကိစ္စတိအကျဉ်သူသည်အပြစ်ကင်းသောမည်သူကိုမှမပြစ်မှားသောသူကိုပြစ်မှား၍သူတစ်ပါးကိုပြစ်မှားတဲ့အပြစ်ကင်းတဲ့လူကိုပြစ်မှားတဲ့ပုက္ခစော်ကားတဲ့ပုဂ္ဂိုလ်ဟာတဲ့ဒသနာမညတရံဌာနံဆယ်ပါးသောနေရာဌာနမှာဒဏ်သင့်လိုက်တယ်ဗါတဲ့ဆယ်ပါးသောနေရာဌာနမှာ
မထမပြင်းမထိုက်တဲ့သူကိုပြင်းမခဲ့ရင်ဓာန်ဘယ်နှပါထိုက်ဆယ်ပါးဒါလေးကိုရှင်မောင်္ဂလံတရားဟောအပြီးမှမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကရှင်မောင်္ဂလံပြိဋ္ဌိဗံဆံသွားပြီးတဲ့နောက်ရှင်မောင်္ဂလံကြီးရဲ့အကြောင်းကိုယဟန်ကြီးကပြောကြတယ်။အော်အမတန်တကိုးကြီးတဲ့ပုဂ္ဂိုလ်ကြီးဗြဟ္မာပြည်ကြီးကိုတောင်မှတုံလုံး၆ချပြီးတော့ဓမ္မတွေဟောတကိုးတွေပြိုင်ပြီးတော့ဗြဟ္မာကြီးချုပ်ခဲ့တဲ့ကိုရောကြီးဒါဝရဏနတ်ပြည်ကြီးတစ်ခုလုံးတုံလုံး၆ချတော့အဝေဇယန္တာပြတ်တကြီးကိုခြေမနဲ့ခြေညှိုးချထားပြီးတော့ကင်လုတ်ခဲ့တဲ့ကိုရောကြီးဝိသကအကြောင်းအမကြီးရဲ့ပုဗ္ဗာယုံအကြောင်းတော်ကြီးကိုခြေမနဲ့ဟိုဘက်ဒီဘက်တွန်းပြီးတော့မှနော်လိုင်းလဲလိုင်းလီထဲမှာရောက်နေတဲ့သင်္ဘောကြီးတို့ဇွန်းထိုးမောက်ခုံဖြစ်အောင်လုပ်နိုင်တဲ့ကိုရောကြီးအခုတော့သူများခိုးသား900ရိုက်ပြီးတော့ခေါင်းအစိတ်စိတ်ကွဲအယိုးတွေဖွဲအိတ်လိုကြည်ပြီးတော့ပရိနိဗ္ဗာန်ဆံရတယ်ဆိုတာကိုပြောကြတဲ့အခါကျတော့မြတ်စွာဘုရားကဟောဒီတရားယောတန္တိနာအတန္တိသူအပဒုတ်ထေသူဒုတ်တိဒုတ်တိအကျဉ်သူသည်တဲ့အပြစ်ကင်းတဲ့ဘုသူကမှပြင်မာစော်ကားခြင်းမရှိတဲ့အပြစ်ကင်းတဲ့ပုဂ္ဂိုလ်ကိုပြင်မာခဲ့ရင်ဆယ်ပါးသောတန်ထိုက်မယ်အဲ့ဒီတန်တွေကဝေဒနာဖရုတ်တန်ဇာနေပထမဦးဆုံးကြုံရမယ့်ဝေဒနာကတစ်အလုံးပြင်းထန်တဲ့ခေါင်းကိုက်တဲ့ဝေဒနာခံစားပါလေအလုံးပြင်းထန်တဲ့ခေါင်းကိုက်တဲ့ဝေဒနာအဲ့တော့တစ်သက်လုံးခေါင်းကနာခနာကိုက်နော်ခေါင်းမထူခြင်းအောင်ဒုက္ခရောက်ပြီဆိုရင်တော့အဲ့ဒီကံမျိုးခင်ဗျားတို့ကြွတို့မှာရှိထားပြီလို့သိရပါဘုက္ခနာရဲ့ပြန်ခေါင်းကိုက်ခုကြလားဩငါလိုလူတွေပဲနော်ဦးစင်ကတရားဟောရင်တရားဖတ်ရင်ရှုရင်မှတ်ရင်လေ့လာရင်ပဲဖြစ်ဖြစ်ဟောရင်ပဲဖြစ်ဖြစ်ကိုယ်နဲ့နိုင်ရှင်နိုင်ရှင်ပြီးတော့ကြည့်တယ်စာဖတ်တဲ့ဒီလိုပဲအဲ့တော့ဒီတရားတော်ကိုဖတ်မိတဲ့အချိန်ကျတော့ဦးစင်ကမကြာခဏဆိုလို့ခေါင်းကိုက်တတ်တယ်ဒါအခုနောက်ပိုင်းတော့သိမရှိတော့ဘူးပေါ့လေဘုံငယ်တုန်းကပေါ့အခုနောက်ပိုင်းတော့ယောဂဆင်းမြင့်ကိုလိုက်ရှာခွေတော့ဦးစင်ရဲ့ခမဲတော်ကြီးကလည်းတသက်လုံးခေါင်းကိုက်တဲ့ဝေဒနာနဲ့အဖာမှန်ကိုက်ပြီးသူကလည်းဒီတရားတွေသူသိတယ်ဝတ်ကျွေးပဲလို့ဆိုသူကတော့သွားခေါင်းကိုက်ပြောက်စည်းတွေတော့အဖြေရင်းကိုမရှာဘူးအဖြေအကြောင်းရင်းအစစ်မှန်ပြစ္ဆုတ်ပံကံညာဝရိယဆိုတာအဲ့ဒါအတိတ်ကံကြီးပဲပုံချတာပေါ့မဟုတ်ဘူးပြစ္ဆုတ်ပံမှာကိုရသလောက်ပြင်ရင်မရဘူးလားရပါတယ်အဲ့ဒီသဘောကိုပိုင်ပိုင်နဲ့နဲ့အသုံးမချတော့ခမဲတော်ကြီးခမရခေါင်းကိုက်ပြောက်စည်းတွေအလွန်ကြုံတော့ပြီးအ내ကျစင်တို့ဘာလို့အလွန်ပြင်းတဲ့ခေါင်းကိုက်ပြောက်စည်းတော့တနည်းကို၄လုံး၆လုံးအဲ့ဒါလိုတောက်တော့နောက်ဆုံးမှာအသေးပျက်စီးပြီးတော့အသက်60နဲ့ပဲနော်ဘောရဘာပြောင်းသွားသူသေးပြီးနောက်မှာဦးစင်တို့တွေအခုတော့လှုပ်ရင်ခိုင်းရင်သွားရင်နိုင်ရင်နဲ့ဘုသူတာလေးတွေနည်းနည်းပြည့်စုံလာတော့မျက်စိသွားဆန်းကြည့်လိုက်တော့မျက်စိကတကယ်အိမ်ဆောင်းအပြင်းကြီးမမြင်ရဘူးအထဲထဲမှာသူကစလန်နာဆောင်းတာဆိုတော့တကယ်ကရိယာတွေနဲ့စမ်းသပ်ကြည့်လိုက်တော့စလန်နာဆောင်းနေတော့ဒီစလန်နာဆောင်းတော့အလင်းစူးစူးတဲ့ကိုထွက်လိုက်တာနဲ့ခေါင်းကိုက်ပြီနေပူရဲသွားခေါင်းကိုက်ပြီနေပူလိုက်မိုးလိုက်ပြေကောင်းကိုက်နော်အဲ့ဒါကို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 သတိထားမိပြီးပြင်တော့မှအခုဒီမျက်မှန်ကလေးအကူကြီးပေးလိုက်တော့ဒါကောင်းကိုက်တဲ့ဝေဒနာတော်တော်ကြီးကိုပါရှာပြီးတော့အခုပျောက်တော့ဖြစ်သွားအဲ့တော့ကောင်းကိုက်ဖူးပြီလို့ဆိုတိုင်းကိုကသတိထားရတော့ဦးဇင်းကနော်အတိတ်ကတို့လွဲမှားဖောက်ပြန်တဲ့အာကုသို့ဝတ်ကျွေးတယ်ခင်ဗျားတို့ကြွတို့မှာဘာဖြစ်လဲရှိနေလို့အကြောင်းရှိလို့ကျိုးရှိတယ်အကြောင်းမရှိရင်ကျိုးမရှိပါဘူးခြေနဲ့သလားခြေနဲ့ပါအဲ့တော့ပထမအဦးဆုံးခံစားရမှာဝေဒနာဖရုတ်တန်ဖရုတ်တန်ကြမ်းတမ်းနေတဲ့အလွန်ခံရခက်တဲ့ဇာနေခေါင်းကိုက်တဲ့ဝေဒနာခံစားရမင်းသရီရတဝဝေဒနာစီးပွားရှာတဲ့အခါမှာလဲညိုညင်စွာရှာဖွေရပြီးတော့အဲ့ဒီရှာရတဲ့စီးစိမ်နဲ့ဘယ်တော့မှမမြဲဘူးအပြစ်မရှိတဲ့လူကိုပြစ်မစော်ကားမိထားရင်မှန်တာနော်နံပါတ်1ပြင်းထန်တဲ့ခေါင်းကိုက်တဲ့ဝေဒနာခံစားရမယ်နံပါတ်2စိတ်ဝါရှာတဲ့အခါပင်ပင်ပန်းပန်းစင်စင်ရဲရဲညှို့ညင်စွာရှာဘယ်သူမှကိုယ့်ကိုကြည်ကြည်ပြူမပေးဘူးရှင်းလိုက်အဲ့ဒီရတဲ့စိတ်တွေကမြဲမလားမြဲပါဘူးခိုင်း
အဲ့တော့လုတ်တုံးကလွယ်တယ်လို့ခံရရင်တက်တာပါ့မလားတက်ပါပါအေးအဲ့ဒီစီးပွားရှာခက်တာတော့ကိုယ့်အကူခင်ဗျားတို့သိကြတာပြန်သုံးသပ်ကြည့်ရင်သိပါလိမ့်မယ်နောက်ကရုကံဝါပိအာဘာဒံကရုကံဆိုတာကြီးမားတဲ့အာဘာဒံအနာယောဂါလေးအနာကြီးယောဂါလိုမျိုးနော်ခြေလက်အင်္ဂါခြေပြက်လက်ပြက်နော်အင်္ဂါမစုံတဲ့ဘဝမျိုးရောက်လိမ့်မယ်ဟုတ်ပြီနော်နောက်ပြီးတော့ငငယ်လေးကရင်ပိုလီယိုယောဂါမျိုးတွေ့ဘူးလားရှင်မတန်လက်မတန်လေးအေးအဲ့ဒါအတိတ်ကမပြစ်မှားသင့်တဲ့လူတွေကိုပြစ်မှားခဲ့တဲ့အကုသိုလ်ကဆွမ်းအနာမကြလေးမွေးတာတွေ့ဘူးလားအေးအဲ့ဒါအတိတ်ကကြီးမားတဲ့မပြစ်မှားထိုက်သူတွေကိုပြစ်မှားခဲ့တဲ့အကုသိုလ်ကံတွေကြောင့်တဲ့ကရုကံဝါပိအာဘာဒံကြီးမားတဲ့အနာယောဂါတွေခြေလက်အင်္ဂါပြက်ပြားခြင်းချွတ်ယွင်းခြင်းတွေနော်ခြေမတန်လက်မတန်ဘဝတွေဆော့အနာမကြဘဝတွေရလိမ့်မယ်ဒါတွေမကသေးဘူးစိတ်သက်ခေပံဝပါပုနောပါပုနောယုတ္တပြန့်လွင့်ခြင်းလည်းဖြစ်လိမ့်မယ်ဗါတဲ့ဆောင်းအားကြီးယူတော့ပြန်လွင့်ခြင်းဟောဒါမပြင်းမတိုက်သူကိုပြင်းမတော့ပထမအဦးဆုံးငရဲရောက်ငရဲရောက်လွတ်လာရင်ဖြစ်လျာဘဝမှာပြင်းထန်တဲ့ခေါင်းကိုက်ဝေဒနာတော်၎င်းဒါမှမဟုတ်စီးပွားကိုပင်ပင်ပန်းပန်းစင်စင်ရဲရဲရှာပြီးတော့မမြဲခြင်းဥစ္စာမမြဲဘူးသူ့လက်ထက်မှာဘယ်တော့မှဥစ္စာတနာမမြဲဘူးအကျွေးတွေနဲ့ပတ်ချာလဲနေနောက်ခြေလက်အင်္ဂါချိုရင်းပြပြတဲ့ဘဝနောက်မတန်ဆွမ်းတဲ့ဘဝဆွမ်းအနာမကြဘဝရှင်းလားနော်နောက်မှာစိတ်ယူတော့ပြန့်လွင့်ခြင်းဒါငငယ်ကလေးကရင်စိတ်မပြည့်ပဲမွေးလာတဲ့ပုံကိုယ်တွေရောမရှိဘူးလားဟေးကြီးမှလင်သာယူမယတယူဥစ္စာယူယူသွားရတဲ့ပုံကိုယ်တွေရောအေးအဲ့ဒါအလွယ်တကူယူသွားတာမဟုတ်ဘူးအတိတ်ကအဲ့ဒီမပြစ်မားထိုက်တဲ့လူကိုပြစ်မားတဲ့အကုသိုလ်ကံကြောင့်ဒါရမကသိဘူးလေရာဇာတော်ဘာဥပသက်ကံမင်းပြစ်မင်းတန်တယ်လေတင့်တတ်တယ်ပါတဲ့မင်းပြစ်မင်းတန်တင့်တတ်ပါတယ်တချို့အပြစ်မလုံးရပါဘဲနဲ့ဆွဆွဲခံလွယ်မားစွာထောင်ပွင့်အချင်းချခံရတဲ့ပုဂ္ဂိုလ်ရောရှိဘူးလားနေစီသားများနိုင်ငံရေးဆိုပြီးတော့မှဖမ်းသွားတာလေဒီမရှိဘူးလားရှိပါဘူးအေးအဲ့တော့ကိုကဒီဘဝမှာတော့အပြစ်မရှိဘူးဒါပေမဲ့အတိတ်ကပြုခဲ့တဲ့အကြောင်းမစင်ကြယ်ခဲ့တော့ဒီမှာမင်းပြစ်မင်းတန်နေလည်းမသိနိုင်ဘူးလားသိနိုင်ပါတယ်သိနိုင်တယ်အဲ့တော့အမားမလုပ်ဘဲနဲ့ယာရုပြုတ်တာတို့အမားမလုပ်ဘဲနဲ့တော့အဆွတ်ဆွဲခံရတာတို့မရှိဘူးလားရှိပါတယ်အေးအဲ့ဒါတွေကအတိတ်ကမပြစ်မားထိုက်တဲ့လူကိုပြမခဲ့လို့တဲ့ရာဇာတော်ဝဥပသက်ကံအဘက်ခာနံဝဒါရုဏံတဲ့ကြမ်းကြုတ်တဲ့ဆွဆွဲချက်တွေနဲ့ကိုမမတဲ့ကိုမာရွေးမထားတဲ့အမှုကိစ္စတွေမှာရင်းရက်ဆက်ဆက်ကြမ်းကြုတ်တဲ့ဆွဆွဲမှုတွေလည်းခံရတတ်တယ်တဲ့ပရိခယံဝညာတိနံဆွေကောင်းမျိုးကောင်းတွေလည်းပျက်စီးတတ်တယ်ဗါတဲ့ကိုယ်ကိုစောင့်ရှောက်နိုင်တဲ့ဖိမနိုင်တဲ့ကိုညီနိုင်တဲ့ကဲတင်နိုင်တဲ့ဆွေမျိုးအတိုင်းဝိုင်းနေဟာတကယ်တော့ကိုအရွယ်ရောက်လာတဲ့ချိန်မှာအာလုံးပြက်သုံးသွားတဲ့အတွက်ကို့မှာခိုးကိုရမဲ့နေလေဖြစ်တတ်ပါလေတဲ့နောက်ပြီးတော့ဘောဂာနံဝပဘင်ကုဏံစီးစိမ်ဥစ္စာတွေလည်းပျက်စီးမယ်ပါလေရေကြီးလို့မီးလောင်လို့နော်ဓမြတိုက်လို့တခိုးခိုးလို့ရန်သူမျိုး၅ပါးကြောင့်တာဆိုသမီးဆိုတွေနဲ့တွေ့လို့ရှာထားသမျှခမရတို့စီးပွားရှာတာအိမ်မှာစေသမားဖိုးသမားတယောက်ယောက်ရှိရင်အဲ့အိမ်မှာဖြစ်တော့ဂုံနာပဲမလားအေးအဲ့ဒါအတိတ်ကဘာလဲဆိုတော့မကောင်းတဲ့အဆွေခင်မွန်းနဲ့ပေါင်းပြီးတော့မှမပြစ်မားထိုက်တဲ့လူကိုပြစ်မားခဲ့တဲ့အကျိုးကျေးဇူးတွေပါတဲ့နောက်ဆုံးအထဝါတာအဂါရာနိအဂိတဟတိဝါဟောဝါဝကောအင်းကိုလည်းမိုးချိုးပြစ်ခါရတဲ့ပါလေအင်းကိုလည်းမိုးချိုးပြစ်ခါရတဲ့
ချို့အိမ်မှာကိုယ်စင်းတော့မိုးကုတ်မှာတော့မကြဘူးခဏဂျုံမှုတယ်ဗျတောင်ပေါ်မှာနေတဲ့အိမ်ကြီးမိုးချိုးလိုင်းကြတယ်လို့ပြောတာပဲသူ့အိမ်ကြီးပြစ်တာပဲနော်အဲ့လိုမျိုးတွေရောမရှိဘူးလားရှိပါတယ်အဲ့သွားရင်လိုင်းရင်နဲ့လမ်းမှာမိုးချိုးပြစ်ခံရတာတွေရောမကြဘူးလားမကြဘူးအဲ့ဒါမိုးချိုးဆိုတာအเจ้าမဲ့ပြစ်တာတော့မဟုတ်ဘူးဘယ်သူကပြစ်တယ်အေးပြုတ်ထားခဲ့တဲ့အာဟုသူကတရားမင်းရလားပြစ်သလားမဟုတ်ပါဘူးအေးအဲ့ဒါတချို့ကတရားမင်းကိုသွားပြီးတော့တရားမင်းလူသားသမားဖြစ်အောင်သုံးပြီးနော်တရားမင်းတို့ကကုသိုလ်ကောင်းမှုကြောင့်တရားပြီးနတ်ပြည်ရောက်နေတာ။ तू ကဝရစီစိန်ကြီးကြိုက်ပြီးရှောက်ပြစ်နေပါမလား။နော်။ရှောက်ပြစ်တယ်ဆိုတော့လူယုံမာတွေပဲပြစ်တာ။ तू တော်ကောင်းမပြစ်ဘူး။ရှင်းလား။ तू များကိုပြစ်တယ်တတ်တယ်ဆိုတော့ तू တော်ကောင်းလို့လား။ရှင်းတယ်သလား။အေးအဲ့တော့ကောင်းပြီ။မိုးကြိုးပြစ်ရှင်းတဲ့ခံရမယ်။အကြောင်းမဲ့လဲအိမ်ကြီးလောင်တတ်တယ်လေ။ဘာလဲ။အဂိဒဟတိဝါဝကောအိမ်မှာရုပ်တရက်အကြောင်းမဲ့မိထလောင်တာတွေလည်းဖြစ်တတ်ပါတယ်ကာယတဗေဒာဒုပိညောနိရယံသောပပစ္စတိပညာမဲ့စွာနဲ့နေလာပြီးတော့ကာယတဗေဒာခန္ဓာကိုယ်ပြတ်တဲ့အခါမှာလည်းဒီပုဂ္ဂိုလ်တွေဟာငရဲကိုပဲသွားတယ်ဘယ်ဝဲသွားငရဲကိုပဲသွားအဲ့တော့ဓမ္မနှစ်ပါးတင်ဆယ်ပါးဓာဆယ်ပါးတင်ပဲပထမဓာတ်ကအလွန်ကောင်းကြိုက်တဲ့ဝေဒနာတွေခံစားရမယ်နောက်တစ်ခါစီးပွားရေးကိုညှို့ညင်းပင်ပန်းဆင်းရဲစွာရှာဖွေပြီးတော့မတည်မြဲဘူးနောက်လက်ရှိကိုအင်္ဂါတွေပျက်စီးတတ်တယ်မတန်မဆန်းမတန်မဆွမ်းလေးတွေမွေးဖွားလာတတ်တယ်နောက်တစ်ခါစိတ်ယူတို့ပြန့်လွင့်ခြင်းကိုလည်းခံရတတ်တယ်နောက်မင်းပြစ်မင်းတန်တင့်တတ်တယ်နောက်ပြီးတော့သူတစ်ပါးဆွဆွဲခြင်းမဟုတ်ပမာဆွချွဲခြင်းကိုလည်းခံရတယ်နောက်ဆွေကောင်းမျိုးကောင်းတွေလည်းပျက်စီးတတ်တယ်now ဥစ္စာပစ္စည်းတွေလည်းပျက်စီးတတ်တယ် now မိုးကြိုးပစ်ခံရခြင်းအလိုလိုအိမ်ကြီးလောင်ခြင်းအမှုတွေလည်းဖြစ်တတ်ပါတယ်ဒါမျိုးဆိုတာဘုရားကထပ်ဆင့်ပြီးတော့တိုးပြီးတော့ဟောတာအဲ့တော့ဒီလိုပစ်ဒဏ်တွေဟာအလိုလိုရောက်လာတာလားမှားယွင်းခဲ့လို့လားမှားယွင်းပါဘူးအဲ့တော့မှားတယ်မှားတယ်ဆိုတဲ့နေရာမှာရှင်မာမောဂလံကတော့အကြောင်းတရားနှစ်ပါးထောက်ပြထားတယ်ဘာနဲ့မှားမကောင်းတဲ့အဆွေခင်မောနဲ့ပေါင်းမိခြင်းရဲ့ကာမရာကအလိုလိုက်မိခြင်းပြောကာမရာကအလိုကိုလိုက်မိခြင်းဆိုတော့အဲ့ဒီတရားတွေကကြော်လွားခြင်းရင်ခင်ဗျားတို့ဘာအားကိုးကြမလဲကောင်းပြီကံရဲ့ဉာဏ်ရဲ့ဝိရိယရဲ့ပြန်ပြောအဲ့တော့ကံဆိုတဲ့နေရာမှာအတိတ်ကံကိုအာကုမာလားပစ္စုပန်ကံကိုအာကုမာလားပစ္စုပန်ကံကိုအာကုမာအတိတ်ကံကိုအာကုလို့မရပါဘူးအတိတ်ကံအကျိုးပေးတိုင်းခင်ဗျားတို့အကြောင်းရှိတဲ့အတိုင်းအကျိုးကတော့လာကိုလာတော့မှပြင်လို့မရပါဘူးပြောင်းလို့မရပါဘူးခြင်းနဲ့သလားမရပါဘူးဘေးနဲ့ဆရာနဲ့ပြောင်းရင်မရဘူးလားမရပါဘူးရေနေရာလေးမှာတိချီမရပါဘူးဟမ်ဘယ်ရနတ်ကတော့နတ်ကတော့နတ်ကတော့ခေါင်းပြီး38မင်းတင်ခိုင်းလိုက်ရမလားမရပါဘူးအခုကြိုးရှိမရရင်နောက်အိမ်လည်းမရနဲ့နော်မရပါဘူးဂျင်းတ်သလားမရပါဘူးဟမ်ဘေးဒဆရာနဲ့ရေရရာရှင်ရမလားမရပါဘူးအဲရိုးရိုးလေးပဲစဉ်းစားတာအောင်စဉ်းစားဦးစင်းကတော့လွယ်လွယ်လေးပဲတွေ့အမေနဲ့အဖေကခမဲတော်ကြီးနဲ့မေတော်ကြီးကစီးပွားရေးမကောင်းရင်ဘေးဒဆရာစီသွားကျုပ်ကိုခေါ်လို့လိုက်သွားတော့ဘေးဒဆရာကအိမ်ပိုင်မရှိဘူးသူများအိမ်ကားနေနေရနော်ဘဘုတ်ကလေးကပြီးဖျောင်းနိုင်လေးနဲ့ပရိတကြောင်တကြောင်နဲ့လူတွေမလာလာအောင်မန်းမှုတ်ဆိုတော့အပြင်းနဲ့ထိုင်နေတယ်ငါသားမင်းတွေ့ဘူးလားတွေ့ဘူးလို့나ကြည့်ကြည့်ဘူးဒီကောင်တော်ပြောခဲ့တဲ့ကောင်နဲ့ပြန်လာရအဲ့ဒါခမဲတော်ကြီးနဲ့မင်းတော်ကြီးကဘယ်မှာလို့မမေးလိုက်လဲဖေတော့အခုဘာလို့လာလဲအယောင်ကမကောင်းလို့သူဟာသူတော့အိမ်ကားနေနေရတာအိမ်ပိုင်မရှိဘူးခမည်းတော်သွားပြီးတော့ခမည်းတော်အတွက်ဘာလုပ်ပေးနိုင်မှာလှုပ်ရှင်းလို့ရင်သူ့ဟာသူအရင်ချမ်းသာအောင်လုပ်မပေါ့ရှင်းလားသူ့ဟာသူချမ်းသာအောင်လုပ်တိုင်ရင်ခမည်းတော်အားကိုးကိုသူ့ဟာသူတော့မှခမည်းတော်ပေးတဲ့အစာနဲ့စားရမှာခမည်းတော်ပေးမှသူထမင်းသွားချက်ရမယ်ရှင်းလားနော်ဘယ်နဲ့တော့လုပ်ပေးနိုင်နဂရောဆိုတာတကယ်ဘလောင်ဘလဲဘယုတ်ဒုက္ခเนาะအုတ်ချမြက်ပေါက်
ဘာတခုမှသူကိုယ်တိုင်မှန်ကန်စွာသိတာမဟုတ်ဘူးလိန်စားတဲ့လူမျိုးတက်တက်ခြိုက်တဲ့နတ်ကတော့လာခဲ့နားသိလာခဲ့တော့ပါလားရှင်းရောရှင်းလားရှင်းပါတယ်သူအကူတောင်ဘယ်လိုရက်တီအမှမသိတဲ့လူသွားအကူလို့ရမှာမရပါဘူးဒါပြန်ဟိုဝိဇာဇောကြီးဒက်ပတီဆိုတော့မဆားရဝါမကန်ဝါကမန်ပြောနေတဲ့ကောင်းတယ်ရောနင်တို့တိုင်းပြည်ဟိုဆိုခဲ့တဲ့ငကတိတချင်းလို့ဆိုရင်တော်တော်ချမ်းသာတာကြားလာစိတ်သာချသည်ဝိဇာမမီမှားသွားတာကုန်ပြီဝိဇာမမမတော့မသိဘူးတရုတ်ကမှားတော့ကုန်ပြီရှင်းလားအန်ကုန်ကြီးဝင်မှားတော့ကုန်ပြီအဲ့တော့ဘုသူ့ကိုဘုသူ့အကုန်ဘုကိုကအကုန်ကဘုကိုကိုဆိုတာပါလေကြံဆိုတဲ့နေရာမှာအတိတ်ကံကပြစ္ဆုတ်ပံကပြစ္ဆုတ်ပံပဲကံနဲ့ကာယကံဝစီကံမနောကံပြန်ပြောကာယကံဝစီကံမနောကံရှောင်းမားဒါကြောင့်ခမရအမခံရှင်းတော့ဘဲကံတော့ကာယကံဝစီကံမနောကံကောင်းတာလုပ်ရင်ကောင်းကျိုးပေးမယ်မကောင်းတာလုပ်ရင်ကံဆိုတာမရှိဘူးလားရှိပါတယ်ကုသိုလ်ကံလည်းရှိတယ်အကုသိုလ်ကံလည်းရှိတယ်သိကြတယ်နော်သိကြတယ်ကုသိုလ်အကျိုးပေးရောရှိပါတယ်အကုသိုလ်အကျိုးပေးရောရှိပါတယ်ခင်ဗျာယုံသလားယုံပါတယ်ယုံရင်ကံလောက်တိုင်းကုသိုလ်လောက်မလားအကုသိုလ်လောက်ကုသိုလ်လောက်ပါခင်ဗျာဘာနဲ့ယုံမလဲဉာဏ်နဲ့ယုံပါဘာနဲ့ယုံမလဲဉာဏ်နဲ့ယုံပါခင်ဗျာဉာဏ်နဲ့ယုံဘယ်သူနဲ့ပြင်မှာဝရိယနဲ့ပြင်ဘာနဲ့ပြင်မလဲဝရိယနဲ့ဝရိယဆိုတာရဲမေးမပေါင်းခြင်းနေခဲတော့ငါမေးဖေတော့မတတ်နိုင်ဘူးလုံးလိုက်ရမှာပေါ့ရှင်းလားမိမယူခြင်းယူခြင်းတော့ရတယ်အမေဖေထပ်ယူလို့မရပါဘူးခင်ဗျာမိမအစားထုတ်လို့ရလားမရပါဘူးခင်ဗျာကြေရောကြေနာသလားမရပါဘူးခင်ဗျာအဲ့တော့ယောက်ျားတွေကမိမယူခြင်းတော့ရတယ်လို့ယောက်မိမတွေကယောက်ျားယူခြင်းတော့မရပါဘူးခင်ဗျာမရတာပေါ့မလျှော့နဲ့ချားလိုက်ရကိုဥပဒေနဲ့တွေ့ရင်တော့ခင်ဗျားတို့ကိစ္စတော့ကြုံနေမဆိုင်ဘူးရှင်းတယ်နော်သဘောပေါက်သလားမိမယောက်ျားအစားထိုးလို့မရပါဘူးမိဘမရပါဘူးမိဘအစားရမလားမရပါဘူးဒါကိုပိုင်မဲစွာရှင်ပါပေါက်ပလန်လောင်းကငါမှားခဲ့တယ်ဆိုတဲ့အကြောင်းကိုတပည့်တွေကိုစစ်သားတို့တဲ့ငါတပည့်တို့ညီငယ်တို့ငါရှင်တို့ငါဟာတဲ့မကောင်းတဲ့အဆွေခင်မောနဲ့ပေါင်းပြီးတော့ကာမရာဂအလိုလိုက်ခဲ့မိတဲ့အတွက်အမကြီးမားတယ်မားတဲ့ပြစ်ဒဏ်ကိုသူဘာလို့ကခံနေခဲ့ရတာတဲ့ငါငရဲရောက်ခဲ့တယ်ဖြစ်နေရဘဝမှာခေါင်းပွဲပြီးတော့ဘာဖြစ်လို့နေခဲ့တယ်အခုလည်းနောက်ဆုံးဘဝဘာဖြစ်ပြီးသေးဦးမှာခေါင်းပွဲပြီးတော့သေရဦးမှာကွာရှင်းလားအဲ့ဒါကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကအဲ့ဒါလိုလုပ်တဲ့လူတွေဟာဒီရှင်မာမောက္ကလံခံရတယ်လို့ပဲဒဏ်10ပါးခံရတယ်လို့မြတ်စွာဘုရားမဟုတ်ဘူးလားဟုတ်ပါတယ်ခင်ဗျဟောတော့အဲ့ဒီတရားတွေကိုတို့ရှောင်လို့ရမရရှောင်းနိုင်မရှောင်းနိုင်ဘုသူ့ဘောမှာမူတည်တာဘုသူ့ဘောမှာမူတည်တာဘာဟုအကုန်မဲ့ညာဝိရညပြောညာဝိရအဲ့တော့ကံလုံးတိုင်းမှာဘာနဲ့ရှင်ညာနဲ့ရှင်ပြီးကုသိုလ်လုံးမလားအကုသိုလ်လုံးကုသိုလ်လုံးပါဗျာလုံးသမျှကာယကံမစီကံမနောကံကိုအကုသိုလ်ဖြစ်အောင်လုပ်ရှင်လို့မရဘူးလားရပါတယ်ဗျာကုသိုလ်ဖြစ်အောင်လုပ်ရှင်ပါရပါတယ်ဘုဘောမှာမူတည်တာလေဘောပါမှာမူတည်ဒါဖြင့်မေမေရောရောပေါ်ပေါ်ဆဆလုပ်ကြမလားသတိပညာနဲ့ရှင်ပြီးလုပ်မလားသတိပညာနဲ့ရှင်ပြီးအေးသတိပညာရှင်တာကိုဉာဏ်လို့ခေါ်တယ်ဟောသတိပညာရှင်တာကိုဉာဏ်လို့ခေါ်တယ်အေးအဲ့ဒီမှာနောက်ဆုံးပြောသွားတဲ့အချက်ကမြတ်စွာဘုရားပြောသွားတာကကာယတဗေဒာဒုပိညောဒုပိညောပညာမရှိကြတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ပညာမဲ့တော့ကာယတဗေဒာခန္ဓာကိုယ်ပြတ်တဲ့အခါငရဲပဲသွားမှာလေအဲ့တော့ခုခင်ဗျားတို့ပညာမဲ့ပြီးနေကြမယ်ဆိုရင်တော့ပြန်သွားကြမယ်။ငရဲသွား။အဲ့တော့ငရဲသွားခြင်းလား။သွားကြပါဦးခင်ဗျာ။သွားခြင်းဘာနဲ့နေမလဲ။ပညာနဲ့။သတိပညာနဲ့နေ။ဘာနဲ့နေ?သတိပညာ။သတိပညာနဲ့နေပြီးခင်ဗျားတို့တကယ်သတိထားမှာဟောဒီမှာ၅ပါးအာယုကာမဂုဏ်ကာမုပါဒံအစွဲတွေမရှိဘူးလား။ရှိပါတယ်ခင်ဗျာ။ဟောဒီမှာပါရမီရင့်ကျက်လာတဲ့ပါရမီရှင်ကြီးသူ့မှာအသိပညာတွေမရှိဘူးလား။ရှိပါတယ်ခင်ဗျာ။ရှိတဲ့လျောက်သူ့အသိကလေးနဲ့သူမိဘကိုလွတ်ကျွေးပြီးနေတယ်ဒီကံမကုန်တွေမတတ်မဲ့ပါဘူးလို့သူမပြောဘူးလားပြောထားပေမဲ့အရိယာမဖြစ်သေးသေး၍ဒီကာမရာဂအစွဲကလွတ်မြောက်ခြင်းရှိပါဘူးကာမုပါဒံအစွဲခုခင်ဗျားတို့ကာမကုန်အစွဲလည်းရှိတယ်ဒိဋ္ဌုပါဒံအစွဲရောရှိ
ရှိနေတယ်ဒီဥပါဒါနေမပြုတ်သေးလို့ခင်ဗျားတို့ပုထုဇဉ်ဖြစ်ကမလွတ်သေးတာပုထုဇဉ်မလွတ်သေးသေး၍အမှားရှိပါဗျာကျင်းလားကျင်းပါဗျာနောက်မမားနိုင်ဘူးလားမမားနိုင်ပါဘူးအေးအရိယာစခန်းကိုမတက်တဲ့မတက်လန်းနိုင်သေးရင်အမိလည်းတတ်မှာပဲအဖလည်းတတ်မှာပဲဖခင်လည်းသွေးစိမ့်တယ်အောင်လုံးပါရှင်းလားတန်ခါသင်ခွက်တန်တယ်ရောမလုံးကြဘူးလားမလုံးကြပါဘူးခုခေဆိုကြည့်အတိတ်တိုင်းတုတ်ထူထူထူပြောစရာမလိုဘူးနော်မိသားစုတစုနဲ့နှစ်ချမ်းကွဲရွာတစ်ခုနဲ့နှစ်ချမ်းကွဲတန်ခါနှမျိုးမြေနှစ်ချမ်းကွဲအောင်လို့မရှိဘူးလားရှိပါတယ်အေးတန်ခါဆိုတာဘာလဲနားမလဲကြတော့နားမလဲတော့သူယုံကြည်တဲ့ဂိုင်းငါယုံကြည်တဲ့ဂိုင်းသူ့ဘက်ပါတဲ့တန်ခါငါဘက်ပါတဲ့တန်ခါအရှုပ်ချက်ကသဘောပါလားပါပါတယ်အဲ့ဒါကိုအဲ့ဒါကြတော့ခင်ဗျားတို့တောင်တော့ကကံကောင်းသွားပြန်ရောနော်ကိုရွာနဲ့ကိုငင်းငင်းချမ်းချမ်းနေနိုင်တယ်ဆိုရင်ဒါအေးချမ်းနေတော့လေလွတ်အောင်ရုံးတယ်မရုံးတယ်ရုံးပြီပါလေခင်ဗျာအနာကဘေးတွေထဲမှာအနာကဘေး၅ပါးထဲမှာလူသင်းကွဲတဲ့ဘေးတန်ခါသင်းကွဲတဲ့ဘေးနော်နောင်ချိန်ချကြပြီဆိုတော့မှတရားအားထုတ်ခြင်းလို့အဲ့တော့အခုအဖက်ဖက်ကမပြည့်စည်သေးခင်လွတ်အောင်ယုံသိမယုံသိယုံသိပါလေခင်ဗျာအဲ့တော့ကញ្ញံဝရိယအရင်တည်ပြီးတော့ကာမဂုဏ်အစွဲတွေကလွတ်အောင်ကြိုးစားကြိုးစားတော့အဆင်းကိုကိုပိုင်ပါလားပိုင်ပါဘူးခင်ဗျာအတန်ကိုရောကိုပိုင်ပါလားပိုင်ပါဘူးခင်ဗျာအဲ့တော့အဲ့ဒီ၅ပါးအယုံကာမဂုဏ်တွေဆိုတာမြဲတဲ့တရားတွေလားမမြဲတဲ့တရားလားမြဲတဲ့တရားပါခင်ဗျာအဲ့တော့အာယုံအားလုံးဟာအခုခင်ဗျားတို့ခုနကနှလုံးသွင်းလိုက်တဲ့တရားအတိုင်းပဲအခုအားလုံးနားထောင်ကြည့်ကြပါရှိသေးလားရှိပါဘူးခင်ဗျာမကြောက်လားကြောက်ပါတယ်ခင်ဗျာအာယုံကဒီတိုင်းပဲမြင်တဲ့အာယုံလည်းဖြစ်ပြီးရင်ပြက်ပါတယ်ခင်ဗျာကြားတဲ့အာယုံလည်းဖြစ်ပြီးရင်ပြက်ပါတယ်နားတဲ့အာယုံလည်းဖြစ်ပြီးရင်ပြက်ပါတယ်အထီးတွေ့အာယုံတွေလည်းဖြစ်ပြီးရင်ပြက်ပါတယ်အခုရှင်မာမောက်ကလည်းအလောင်းလျာကြီးကအဲ့ဒီအထီးတွေ့အာယုံကိုဆွဲလန်းသွားပြီးတော့မှနောက်ဆုံးဘုသူတတ်တဲ့ဒီဖြစ်သွားတယ်မိမတတ်တဲ့ဒီဖြစ်သွားတယ်အဲ့လောက်မိုက်မဲသွားတာဒီကာမရာဂရဲ့အစွမ်းရှင်းသလားရှင်းပါတယ်ဒါဖြင့်ဒီကာမရာဂကိုကောင်းစွာနားလည်အောင်ကြိုးစားဖို့လိုအပ်မလိုအပ်လိုအပ်ပါတယ်အဲ့တော့ဘယ်အာယုံဖြစ်ပြီးရင်ပြက်ပါတယ်ခင်ဗျာမြဲသောတရားလားမမြဲသောတရားလားမြဲတယ်ခင်ဗျာအဲ့တော့ကိုယ်ခန္ဓာကိုယ်တွေကဒီမျက်စိနားနာလျာကိုကောကိုပိုင်သလားမပိုင်ပါဘူးအဲ့ဒီခန္ဓာကိုယ်နဲ့ရှင်ပြီးရလာမယ်အစင်းအတန်အနံ့ရလာတယ်ရောကိုပိုင်သလားမပိုင်ပါဘူးခင်ဗျာအားလုံးကဖြစ်ပြီးရင်ပြက်ပါတယ်ခင်ဗျာကိုပိုင်တဲ့တရားလားမပိုင်တဲ့တရားလားပိုင်တဲ့တရားဖြစ်ပြီးပြက်တာဘာသစ္စာဘာသစ္စာဒါဖြင့်ကာယကံလုံးသမျှလည်းဖြစ်ပြီးတော့ပြက်ပါတယ်ခင်ဗျာဝစီကံလုံးသမျှလည်းဖြစ်ပြီးတော့ပြက်ပါတယ်ခင်ဗျာမနောကံမြေလုံးသမျှလည်းဖြစ်ပြီးတော့ပြက်ပါတယ်ကဲဖြစ်ပြီးပြက်တာဘာသစ္စာဘာသစ္စာသိတဲ့ဉာဏ်ကမေတ္တာဘာသာသစ္စာနဲ့ပိုင်ပိုင်နဲ့နဲ့သိထားတယ်ဖြစ်တတ်ပြတတ်တဲ့တရားဒုက္ခသစ္စာသက်သက်ပဲဆိုရင်ဒီပေါ်မှာตายာခြင်းတတ်မဲ့ခြင်းဆွဲလန်းခြင်းတွေလာအောင်လားမလာပါဘူးခလာယဒီကာမရာဂတွေလာစရာလိုသေးလားမလာပါဘူးကာမပါဒံဆွဲတွေလာအောင်မလားမလာရင်သေးတာကဒုက္ခသစ္စာပါဘုရားဒုက္ခသစ္စာသိပြီဆိုနောင်ဒုက္ခလာအောင်မလားမလာပါဘူးခင်ဗျာနောင်ခန္ဓာမလာတာကနိရောဓသစ္စာပါနိရောဓသစ္စာဆိုတာအလိုလိုရလာမှာလားအာထုတ်ယူမှာရမှာအာထုတ်ယူမှာရမှာအဲ့တော့မညံဖုန်ညံမရသေးသေး၍ခင်ဗျားတို့ဘဝကျုပ်တို့ဘဝစိတ်ချရပြီလို့ပြောလို့မရပါဘူးခင်ဗျာအဲ့တော့မှတ်ထားပါဒီဘဝသည်သူတော်ကောင်းတို့ဘုရားရှင်ရဲ့သာသနာနဲ့ကျုံမကျုံကျုံပါတယ်ခင်ဗျာအဲကျုံတော့မြတ်စွာဘုရားသည်လောကမှာသူဘာလို့ဘုရားဖြစ်သွားလဲဉာဏ်ကြွားပွားများအားထုတ်ပြီတော့သစ္စာလေးပါးတရားသိလို့ဘုရားဖြစ်တယ်ညပြောသစ္စာလေးပါးတရားသိလို့ဘုရားဖြစ်တယ်ခင်ဗျားတို့လည်းဘုရားကိုကိုးကွယ်တဲ့လူတွေဆိုဘာလို့အဲ့တော့ဦးဇင်းတို့တူတူပဲပြောခဲ့ပါမယ်နော်ဒီဘဝကြီးခင်ဗျားတို့ဒီသာသနာနဲ့တွေ့နေပြီဆိုရင်သစ္စာသိဖို့လူဖြစ်လာတာလို့မှတ်ပါဗါလဲသစ္စာသိဖို့လူအဲ့တော့သစ္စာသိအောင်မလုပ်သေးသေး၍ခင်ဗျားတို့လူဖြစ်ကြုံမနာသေးဘူးကိုယ့်ဘဝတန်ဖို့ကဒါပဲသစ္စာလေးပါးတရားကိုပိုင်ပိုင်နိုင်နိုင်မသိသေးသေး၍ခင်ဗျားတို့လူဖြစ်ရကြုံမနာသေးပါဘူးခင်ဗျာရှင်းသလားရဲ့အဲ့တော့မက်ဖို့နိဗ္ဗာန်မရမရှင်းတော့ခင်ဗျားတို့တန်တရာကလွတ်ပါမလားမလွတ်ပါဘူးခင်ဗျာဒါဖြင့်မသေးခင်မက်ဖို့ရအောင်ကြိုးစားမသေးခင်မလုပ်မယ်ဒါကိုကျေးဇူးရှင်ဘုဟုဆရာတော်ဘုရားကြီးကတူတူလေးပြောခဲ့တယ်အသေးမဥခင်ညာဥပါပါခင်ဗျာဘယ်ညာဥပါမယ်ဘယ်ညာဘုညာသာဓုသာဓုသာဓုဗျာဘယ်ညာအဲ့တော့ဘယ်ညာဘုညာမရမရှင်းခင်ဗျားတို့ဒီဘုရားလူဖြစ်ရကြိုးအနာဘူးဒီတန်တရားရောလွတ်မလားလွတ်ပါဘူးအဲ့တော့ဒီလိုအမိသအဖတ်တတ်တဲ့အမှားမျိုးမှားကြသေးလားမှားပါဘူးအ
နွဲမားတဲ့မူရစေဝါသုံးစောင်းနေတဲ့ရစ်ထုတ်ကြီးတွေရောဖြစ်ချင်သေးလားဖြစ်ချင်ပါဘူးအပင်ငရဲသွားမဲ့လူသားသမားကြီးတွေရောဖြစ်ချင်သလားဖြစ်ချင်ပါဘူးမဖြစ်ချင်ရင်အမားတွေမကျူးလွန်ခင်အချိန်မလွန်ခင်အခုအချိန်မီတုံးလေးမလိုကြညာလွတ်အောင်ရှင်းသလားရှင်းပါတယ်မြုပ်လန်းသွားမလားမျောလန်းသွားမလားမြုပ်လန်းသွားမယ်ဆိုရင်သတိထားဝိရိယစိတ်ပညာနဲ့ကြည့်ပြန်ပြောပညာဝိညာဉ်ဆိုင်ပညာနဲ့ကြည့်ရပါဗျာဘာလို့ကြည့်ပုပ်ပုပ်ကိုကြည့်ရပါဗျာကိုယ်လင်ကိုမြန်ကြည့်ရမှာလားဟုတ်ပါဘူးဗျာဘာလို့ကြည့်ပုပ်ခန္ဓာကိုကြည့်ကိုယ်ကိုကိုကြည့်တော့မှန်နဲ့သွားကြည့်ပါဟုတ်ပါဘူးဗျာဉာဏ်နဲ့ကြည့်ရမှာလားအေးဉာဏ်နဲ့ကြည့်တော့တကယ်ရှိတာယောက်ျားမိန်းမပုဂ္ဂိုလ်တ attva ရှိသလားမဟုတ်ပါဘူးဗျာဘာရှိလဲယုတ်တရားနဲ့နန္တရားပြန်ပြောသံယုတ်တရားနဲ့နန္တရားတကယ်ရှိကယုတ်တရားနဲ့နန္တရားယုတ်တရားဟုတ်ကိုပိုင်သလားပိုင်ပါဘူးဗျာနန္တရားဟုတ်ကိုပိုင်သလားပိုင်ပါဘူးဗျာအကောင့်တည်းရှိသလားမရှိပါဘူးဗျာတကယ်တော့ယုတ်တရားဆိုတာယုတ်သဘောနန္တရားဆိုတာနန္တဘောအဲ့ဒီသဘောလေးတွေအလုံးနဲ့ဖြစ်ပြီးရင်ဖြစ်ပါတယ်ဗျာအလိုလိုဖြစ်တာလားအကြောင်းကြောင့်ဖြစ်တာလားအကြောင်းကြောင့်ပါဗျာအဲ့တော့အကြောင်းရှိရင်အကျိုးရှိတာဗျာအကြောင်းကောင်းရင်အကျိုးကောင်းတာအကြောင်းမကောင်းရင်အကျိုးကောင်းတာဗျာအကြောင်းဖြစ်ရင်အကြောင်းပြည့်ရင်ရုပ်ဖြစ်ပါဟောတရားအလုံးကဖြစ်ပြီးတော့ပြတ်ပါတယ်ဗျာလောကမှာဖြစ်ပြီးမပြတ်တဲ့တရားရှိပါဘူးဗျာဒါပြန်ဖြစ်ပြီးပြတ်တာဘာသစ္စာဘုရားသစ္စာသိတဲ့ဉာဏ်ကမေတ္တာသစ္စာသိတာကဘုရားသစ္စာနောင်ခန္ဓာမလာတာကဘုရားသစ္စာပါဗျာသစ္စာဘယ်နှချက်ကဲ၄ချက်ပါဗျာအေးကဲတော့သစ္စာ၄ချက်တပြိုင်တည်းကိုင်မှသာလျင်တန်တရားဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ့ဆသောတတိမလျှော့သောဇွဲလုံးကဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်တရာကျွတ်လွတ်ထွက်မြောက်နိုင်ရေးဥစားပေးပြီးတော့ကြိုးစားကြပါလို့လေးစားစွာနဲ့တိုက်တွန်းရင်းနဲ့ဒီညဒီမြနဲ့ပဲနားကြစို့